ဝိပဿနာယာနိကသက်သက်ဆိုတာဒိဋ္ဌိနဲ့တဏှာတွဲပြီးတော့သမပဋ္ဌာန်သတ္တာအဲကနဥဟာဖြင့်ဘာကိုအရင်သတ်ရမလဲတဲ့တဏှာကိုအရင်သတ်ရနောက်ကိုပြစ္ဆုတ်ပံပေါ်လာတော့ပြစ္ဆုတ်ပံယုံနာကိုလိုက်ပြစ္ဆုတ်ပံဝေဒနာတွေပေါ်လာတဲ့အချိန်ခါကျတော့ဒိဋ္ဌိကိုသတ်
aku haga wipata na yanika tetechi wipata na yanika tete sura pinya sakane dwara pinya pinya sakane dwaro bago ayin shu de le de ashu ga ashu ayo wipata na yanika tete ga lekhana thabo tiya ko tin nalon phuen dwa Bayago a chukan tha le de khana ko vanthana yi ko a chukan tha a chuk ayun ga bayago shu de le de myesi mait pi lo shu da le ga tu ba tu shu ni shu de a paw ma a thik ma kan de shu ye a paw ma a thik ka lai lo shin thwat tha thi wen na thi thwat tha thi wen na thi ပေးလိုက်ပြီဆိုလို့ရှင်အာနာပါနသတိကိုယူလိုက်ပြီဆိုလို့ရှင်အဲသမထယာနိကဖြစ်အဲ့တော့ရှူတာကသူ့ဟာသူရှူနေတော့မျက်စိမှိတ်ပြီးစိတ်အာယုံနဲ့သံဌာနယုတ်ကြီးကိုနှလုံးသွင်းရမယ်ဘယ်လိုနှလုံးသွင်းရမလဲတဲ့မာသောနှလုံးကိုသွင်းမှာ Mano nalonga bale de Azuba i Zabawa lekana Nalonguyama Azuba i Zabawa lekana Suraga Rantana yujigu Randara la zanti dega Kokanagu Azuba yelu Naloma zwenyegu The chol Azuba jigu Daji Azuba jigu Azu Amanamay mishi namamashi de Elu biori biorashi. Dajia aduwa yuki yuki mamadibu. Aduwa I dabawa lekhanada madibu. Aduwa I dhamyenya lekhanada madibu. Madiro erima. Atachowa diya ma le chow. Diya ma chow do diya kothkana ku aduwa matirno. Di aduwa yuki go biori aduwa atangu majajemu. Dire atangu majajemu. Piete atangu majajemu. ပြတ်တဲ့အသံသေးတဲ့အသံမကြားခြင်းများလို့လည်းပြတ်ထားပဲသေးတာပဲအဲဒီတော့အခုဝိပဿနာယာနိကသက်သက်ကအရှုခံအရှုအာယုအရှုခံကဘယ်ဟာလဲရှုမှာကဘယ်ဟာကိုရှုမလဲတဲ့ဒီခန္ဓာကိုယ်သံဌာနယုတ်ကြီးအသုဘတရားကြီးကိုရှုအရှု ควานยาอ้าท้องมาก็ควานยายามเมฆะก็เบหาเล่เลขณะตีนนรงบ่ยามลักษณะณรงตีนท้วมมามาเนี่ยเตยยามโหลักษณะเบลุท้วมยามเลยดาจิยาตการะกะมาเมียดาจิยาป้องยามเตยยาลောက်ซ้ายามเตยยาอภาริก้วยยามเตยยา ဖူးမှုရောင်ရမယ်တရားမျက်လုံးတွေထွက်ကြရမယ်တရားရှာကြီးတွေထွက်ရမယ်တရားဘယ်ကြီးတွေဖောင်းရမယ်တရားသွေးပုတ်ပြေပုတ်တွေယိုစီးရမယ်တရားလောက်တဖွားဖွားကြရမယ်တရားဒီခန္ဓာကြီးဟာဒါအတုပါဤသဘာဝတရားယူအဲသဘာဝအတုပါဤသဘာဝလက္ခဏာ အတုပါဤသဘာဝကအဲ့ဒီသဘောတွေကိုစိတ်သေးသဘောတွေကိုခန္ဓာကိုယ်ကြီးကိုဒီလိုမြင်ဒီလိုမြင်ပြီးဒီလိုသိနေရအဲ့ဒါမာသောနှလုံးသွင်းခြင်းအဲ့ဒါဝိပဿနာယာနိကသက်သက်အဲသမထမပါဘူးပညာစခန်းနဲ့သွားတာအဲ့ဒါကြောင့်မလို့ကိုယ်ခန္ဓာကိုယ်ကြီးကိုတခါတည်းနှလုံးသွင်းမှာဩဖူးရောင်ရမယ်တရားကြီးပဲ ယောက်ျားပဲမိန်းမပဲဆိုတာမရှိတဲ့တရားလက်ပဲကိုယ်ပဲဆိုတာမရှိတဲ့တရားမိန်းမပဲယောက်ျားပဲဆိုတာမရှိတဲ့တရားရှိတဲ့တရားကဒါကြီးပုတ်ရမယ်တရားကြီးပဲပွားလာရမယ်တရားကြီးအသားတွေမဲပြီးကွက်ရမယ်တရားကြီးအသားတွေဖောက်ကားလာရမယ်တရားကြီး ရှာကြီးတွေထွက်ရမယ်တရားကြီးမျက်စိတွေယိုကျရမယ်တရားကြီးဗိုက်ကြီးတွေဖောင်းပြီး
เนี่ยแม่เตียจีกวยพุปีพุติญัสสีเด้ก็เลยโยจะนักข้องเด้ก็เลยโยจะปะซะเท้ก็เลยโยจะดวายะ6ปอกก็นี่ปีโยสีปีซวยพุติปีพุติโยสีจินตบอเตียดิผิดหมาบาล่ะสุบิ่ดนำลงด้วยมาอ๋อตาจีอ่ะปูยาแม่เตียจีอตาดิกวยยาแม่เตียจี ลောက်ซ่ายาเมเตียจีผ่องกายาเมเตียจีญัสสิจีดิโยจายาเมเตียจีชายีดิถั่วยาเมเตียจีเอ้ปวยบုတ်ปีบုတ်ดิโยจายาเมเตียจีอายุสุจีจายาเมเตียจีอายุสุจีก็นี่ปิ๊ดซวยมิปิ๊ดอ่หม่งเตียดิผิดซวยยาเมเตียจี ဘာမှမရှိပါလားဘယ်မှာတော့အသားလည်းမရှိအယိုးလည်းမရှိကိုယ်ပုတ်ပြီးပုတ်တယ်လည်းမရှိတော့အမုံနေဖြစ်သွားတုံညတာဖြစ်သွားအဲ့ဒါကြမှာခေါ်စရာသမုတ်စရာလက်ပဲချီပဲကိုယ်ပဲဆိုတာမရှိတယ်တရားပါလားကြက်ကြက်စိတ်နဲ့နှလုံးသွင်းမှာ โอ้ตาจะปูออกมาแต่ดาตนาตะขอเลยเอ้อดาตนาเบยมาตัดถาเลยอัตถุวะเตียจีตันธานะจีบอมาอัตถุวะลักษณะนะลงตื่นปิ๊ดต้วนไล่ตาเอ้อดานะลงต้วนไล่แต่เฉยคาจ้ะတော့จาๆต้วนบาญาတော့ต้องนาจีหลอกดีสิทธิ์ต้วนไหนลุจิญอัตถุวะสิทธิ์ผิดอัตถุวะสิทธิ์ผิดล่ะတော့โกขานาโกจีโก อตุบาจีถิ่นละเดถ่ายณีดาอตุบาจีถ่ายเนโลถิ่นเนอปงจีถ่ายณีเดโลถิ่นเนเอลောက်ติสาปิ๊ดถ่ายณีเดโลถิ่นเนญัสสีจีดิโยจะณีเดโลถิ่นเนชาจีดิถั่วณีเดโลถิ่นเนลောက်ติสาณีเดโลถิ่นเนอโยสุจีถ่ายณีเดโลอโยจีถ่ายณีเดโลถิ่นเน เอดิโลเทมิโซเยโกขานาโกอตุวะอิตบอเตยทิ้นลาบิอตุวะอิตบาวะลักษณะทิ้นมิโซโลชิเยบะเฮดะต้วยไลปันน่อยะญัสสิเนเมียนไล่แต่เฉิงกาตะกะมาจีดิหยอดตวาปะน่อยอเดตะกะมาจีเยโลมะเทนน่อบุอตุวะอปงจีถั่วอปงจีดิตวาณีเดโลเทนเน อตาดิกวยปี้ตวาณีเดโลอตุวะทินเนผ่องกาปี้รอตวาณีเดโลทินเนญัสสีจีดิโยจะตวาณีเดโลทินเนทินเนตบออทิญญะเอ้ดาจอมลุตะหนาเนดิฐิเนต้วยซัดเอ้ยกบอมมายอนานบอมมายอดิฐิเนตะหนาเนซัดเอ้อะกุยกบอมมา อตุบะลักษณะเต็มไปณรงค์ท้วนไล่ดอปัญญาสคานเนี่ยตวาดาวิปัตตนาญาณิกะตะเสร็จจีลักษณะตบาวะเตียะกูณรงค์ท้วนน่ะปัญญัตตะมาอ๋อณรงค์ท้วนมาปรมัตถะตบาวะเตียะดิตบอดิปอกเอ้อะกูหากะตะนาโกอะยินตัดดิอตุบะเวรณาดิไม่ผิดเตบู เวรณามาผิดเตรอปิสุบังเวรณามาผิดเขโกตนาตัดเอออตุบะลักษณะตบอเตียะโกณรงค์ซ้วยมาอ๋ออ๋อดาจีอ่ะปิสิอยู่ย้วยอ่ะมาบาล่ะปุ๊ยะเมเตียะจีเปป้วยะเมเตียะจีอตาดิป้วยะเมเตียะจีด้วยบ่งปีบ่งดิอ๋อ ตัวยา6ปอกกายูซี้ยาเมเตียจียอกจาละมะโหไม่มาละมะโหปาลาอปุฏเตียจีอเปเตียจีอัตตุบาเตียจีบาลางาซูดาแลมะชีบาลางากองทูกองซูดามะชีเตียเล็บเปจีเวกูเวซูดามะชีเตียป้วยาเมเตียดาชีเด ว่าอย่าไม่เตียดาชีเด้อ
အယုတ်ကြရမယ်တရားသာရှိတယ်အဲအယုတ်တွေကလည်းဆွေးဆွေးပြီးတော့အမုံနေဖြစ်ပြီးတော့မြေကြီးဩဇာဖြစ်ပြီးတော့ကနာကြည်ပြီးတော့အမုံတရားတွေဖြစ်ရမယ်တရားပါလားမိမားလည်းမဟုတ်ယောက်ျားလည်းမဟုတ်ဝါဒလည်းမရှိပိန်နေလည်းမရှိရှိတယ်လည်းမရှိတူတယ်လည်းမရှိမြင်းနေတာအတုပါတရားပုံရမယ်တရားပွားရမယ်တရားအယိုးကြရမယ်တရားအယိုးတွေဆွေးမြည်ပြီးအမှုန့်နေဖြစ်သွားရမယ်တရားဘာမှမရှိပါလားအနှစ်သာရမရှိတဲ့အတုပါတရားကြီးပဲပြည့်စည်ယူရရမယ်တရားကြီးဒီပေါ်အခုဥစည်းနေလို့ဘာကဥစည်းနေလဲဓာတ်ကြီးလေးပါဤမဟာဘူတရုပ်တွေကတင်းတဲ့ဝေရဏာတွေဥစည်းနေတယ်တောင်းလာတဲ့ဝေရဏာတွေဥစည်းနေပါလားထုံးလာတဲ့ဝေရဏာတွေဥစည်းနေပါလားကျင်းလာတဲ့ဝေရဏာတွေဥစည်းနေပါလားအောင်းလာတဲ့ဝေရဏာတွေဥစည်းနေပါလားကြိုက်လာတဲ့ဝေရဏာတွေဥစည်းနေပါလားကြက်တက်လာတဲ့ဝေရဏာတွေကဥစည်းနေပါလားချွေးတွေကြလာတဲ့ဝေရဏာတွေကဥစည်းနေပါလားပူတဲ့ဝေရဏာတွေဥစည်းနေပါလားအေးတဲ့ဝေရဏာတွေကဥစည်းနေပါလားလှုပ်တဲ့ဝေရဏာတွေကဥစည်းနေပါလားတော်နဲ့ဝေရဏာတွေကဥစည်းနေပါလားကာနဲ့ဝေရဏာတွေကဥစည်းနေပါလားရိမ့်ကြိုင်လှုပ်ရှားနေတဲ့ဝေရဏာတွေကဥစည်းနေပါလားဩဒီအတုဝတရားကြီးပေါ်မှာဥစည်းနေတာကတင်းတဲ့ဝေရဏာတွေတောင်းတဲ့ဝေရဏာတွေထုံးလာတဲ့ဝေရဏာတွေကျင်လာတဲ့ဝေရဏာတွေကြက်တက်လာတဲ့ဝေရဏာတွေချွေးရီကြလာတဲ့ဝေဒနာတွေပူတဲ့ဝေဒနာတွေအေးတဲ့ဝေဒနာတွေလှုပ်တဲ့ဝေဒနာတွေတောတဲ့ဝေဒနာတွေကာနဲ့ဝေဒနာတွေရင်းကြိုင်လှုပ်ရှားနေတဲ့ဝေဒနာတွေအဲ့ဒီအပေါ်မှာလိုက်ပြီးသိသိနေတဲ့နန္တရားသိတဲ့သဘောတရားနာယုံနှစ်ပါးဥစည်းနေပါလားဒီနာနဲ့ဒီယုံမရှိတော့ဘူးဆိုရင်သိမှုသဘောရဲ့တင်းတဲ့ဝေရဏာရီတောင်းတဲ့ဝေရဏာရီထုံးလာတဲ့ဝေရဏာရီအောင်းတဲ့ဝေရဏာရီကြိုက်တဲ့ဝေရဏာရီကြက်တက်လာတဲ့ဝေရဏာရီဒီဝေရဏာရီလည်းမရှိတော့ဘူးတဲ့အဲ့ဒီဝေရဏာရီကိုတင်းတယ်လို့သိတဲ့နောင်တောင်းတယ်လို့သိတဲ့နောင်ဝေရဏာမရှိတော့သိမှုလေးလည်းမရှိတော့အဲ့ဒီနာယုတ်ပြက်သွားပြီဆိုလို့ရှိရင်ဒါကြီးကပုတ်ရမယ်တရားပွားရမယ်တရားအယုကြားရမယ်တရားလောက်စားရမယ်တရားဒါကြီးကပျက်စီးယိုယွင်းရပြီးတော့အနှစ်သာရမရှိတဲ့တရားကြီးပါလားအဲ့ဒီလိုကိုနှလုံးလေးဟာမှန်မှန်သွင်းပြီးတော့မဲ့ကပွားများပါအဲ့ဒါပွားများတာပွားများပါများလာတော့စိတ်တဲ့သဘောတဲ့ကမနောဒွာရကနေပြီးတော့ခန္ဓာကိုယ်ကြီးကိုအတုပါတရားကြီးရဲ့လို့ထင်းလာတယ်ထင်းလာလို့ရှိရင်မြင်တော့မယ်အတုပါကြီးမြင်တော့မယ်စိတ်အမြင်သဘောအမြင်မနောအမြင်မနောဒွါရကမြင်လာတယ်အဲ့ဒီတော့မှဘုရားဟောထားတဲ့သစ္စာ၄ပါးဝါများပါများလာတော့ပေါ်လာတဲ့ယုံနာတယ်ဘာတွေပေါ်လာလဲတဲ့ယုံနာပေါ်လာပြီပွားလာတာပွားလိုက်တာကဘာလဲမဲ့ကပေါ်လာတာကပွားလိုက်တာကအတုပါသဘောတရားအတုပါလက္ခဏာကိုနှလုံးတင်ပြီးဖွဲလိုက်တာပွားလိုက်တာကိုပုံရမယ်ပွားရမယ်အယူကြရမယ်အဲ့ဒီလိုနှလုံးတွဲလိုက်တာကိုတွဲလိုက်တော့အတုပါစိတ်ဖြစ်အတုပါစိတ်ဖြစ်လာတော့အကြောင်းမကျုနာကဘယ်ဟာညွတ်တလဲတဲ့ယုတ်ကြည်ညွတ်တဲ့အကောင်းမြင်တော့အကောင်းကြီးညွတ်တဲ့အခုအတုဝစိတ်အပုတ်တရားကြီးအပြစ်တရားကြီးမြင်တော့အပုတ်ကိုညွတ်ပြီနာက
အပေါ့စိတ်ဖြစ်လာတယ်အယိုးစိတ်ဖြစ်လာတယ်လောက်တည်စားနေတဲ့စိတ်ဖြစ်လာအဲ့ဒီအကြောင်းတရားကြောင့်အကျိုးတရားခန္ဓာကြီးပေါ်လာတော့အဲကြက်ကြက်နှလုံးသွင်းပွားများဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးကဘယ်လိုဟောထားလဲတဲ့ပွားများရမယ်မေကမေကဆိုတာဘယ်ဟာလဲတဲ့ပွားများတာဘာကိုပွားများတာတော့ ခန္ဓာကိုယ်သံဌာနယုံကြည်ကိုငါကိုယ်တော့ကောင်းထင်နေတဲ့ဥပါဒါကြီးကောင်းတယ်လို့ထင်နေတယ်ရှိတာကတော့အသုဘတရားကြီးပုံရမယ်တရားပွားရမယ်တရားကြီးအဲအခုတော့ပွားများအထုတ်လိုက်တယ်ဘာကိုပွားများလိုက်တယ်အသုဘလက္ခဏာနှလုံးသင်ပြီးသွင်းပြီးပွားများလိုက်တယ်ဒါကြောင့်မလို့ဘုရားကဟောတာ ဘွာမုဒ္ဒိတိမေကသစ္စာဘေယောဘောမုယုံနာတင်ဒုက္ခသစ္စာဘေယောပေမုလောဘတင်သမုဒိယသစ္စာဘေယောချုပ်မုတဏတင်နိရောဓသစ္စာဘေယောသစ္စာလေးပါအခုတရားဓမ္မများအတုပါလက္ခဏာနှလုံးတင်ပြီးမေကပွားလိုက်တာဩပိုးရမယ်တရားကြီးပွားရမယ်တရားကြီးဒါမေကမေက အမှန်ပွားများရတယ်အဲပို့ရမယ်တရားကြီးပါလားမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ပါလားချောတယ်လည်းမရှိလှတယ်လည်းမရှိပါလားလက်လည်းမရှိကိုယ်လည်းမရှိပါလားခေါင်းလည်းမရှိခြေတောင်းလည်းမရှိခြေစလုံးလည်းမရှိပါလားဒါကြီးကပို့ရမယ်တရားပွားရမယ်တရားကွက်ပြီးညိုရမယ်တရား လောက်စားရမယ်တရားအယူကြီးကြပြီးသွားရမယ်တရားအယူကြီးကလည်းဆွေးပြီးပြီးတော့အမှုန်ကြီးဖြစ်သွားရမယ်တရားဘာမှမရှိတဲ့တရားကြီးပါလားငါကောင်သူကောင်လက်ဖက်ကြီးပဲဆိုတာမရှိတဲ့တရားရှိတဲ့တရားကအနှစ်သာယာမရှိတဲ့အတုပါတရားပုတ်ရမယ်တရားပွားရမယ်တရားဆိုတာအဲ့ဒါမေကခေါ်တယ် ွားတာချက်ချက်ွားပါအဲွားပါွားပါများလာတော့စိတ်ကလေးကဘယ်လိုဖြစ်အတုပါစိတ်ဖြစ်လာအတုပါစိတ်ဖြစ်လာတဲ့အချိန်ခါကျတော့စိတ်ထဲမနောထဲမနောဒွါရကနေပြီးတော့မြင်းလာဘာမြင်းလာတဲ့အတုပါကြီးပေါ်လာထင်ထင်ရှားရှားကြီးမနောဒွါရကမြင်စိတ်နဲ့လည်းကြည့်ခန္ဓာကို စိတ်နဲ့ကိုယ်ခန္ဓာကိုယ်စိတ်နဲ့ကြည့်ပြီးနှလုံးသွင်းအသုဘကိုနှလုံးသွင်းတဏှာတတ်တာအဲ့ဒီလိုသွင်းလိုက်တဲ့အချိန်ခါကျတော့သွင်းပါများလာတော့အသုဘသဘောကြီးပေါ်လာပေါ်လာတော့ဘာလို့ပေါ်လာတယ်ပုတ်သားကြီးပေါ်လာတယ်ပွာသားကြီးပေါ်လာတယ်အယိုးစုကြီးပေါ်လာတယ်အဲလောက်တေးစားနေတာပေါ်လာတယ်အယိုးဘုံကြီးပေါ်လာတယ်အဲ့ဒီလိုပေါ်လာယုံနာပေါ်လာပြီလေ ဒါကြောင့်မလို့ဘွာမုဒ္ဒိတိမေကသစ္စာဘေယောဘေမုလောဘတင်သမုဒိယသစ္စာဘေယောချုပ်မှုတဏှာတင်နိရောဓသစ္စာဘေယောအခုပွားပါများလာတော့ရုပ်တုံးရုပ်ခဲကြီးအတုပါပုတ်သားကြီးပေါ်လာမယ်ပွာသားကြီးပေါ်လာမယ်အယိုးစုကြီးပေါ်လာမယ် လောက်တီးတပွားပွားစားတောင်းနေတာပေါ်လာမယ်အဲ့ဒီလိုပေါ်လာပြီဆိုလို့ရှိရင်သန္တရာလာဇန်တည်တကငါကိုငါချီငါလည်းငါမိမငါယောက်ျားငါချောတယ်ငါလှတယ်နဲ့တာတွေ့နှစ်သက်နေတဲ့တဏှာသမုဒ္ဒရာပုဒ္ဓါကြီးပေါ်လာပြီစိတ်အမြင်ဖြစ်လာပြီအမြင်တတ်တည်ရလာပြီ ဘုဒ္ဓကြီးပေါ်လာပြီပွာသာကြီးပေါ်လာပြီအယိုးစုကြီးပေါ်လာပြီဆိုရင်ယုံနဲ့နာဖြစ်လာပြီယုံနဲ့နာပေါ်လာပြီပေါ်လာပြီဆိုလို့ရှိရင်ပြောဘောမှုယုံနာတင်ဒုက္ခသစ္စာပဲဒီပေါ်မှာဘုဒ္ဓကြီးပွာသာကြီးအယိုးစုကြီးပေါ်လာတော့ဒီအပေါ်မှာကိလေသာတဏှာမရှိတော့ဘူးတဏှာချုပ်နေပြီ တဏှာချုပ်လိုက်တဲ့တပြိုင်တည်းသမုဒ္ဒိယဆိုတာပယ်လိုက်ပြီးပယ်လိုက်တဲ့တပြိုင်တည်းဘာကြောင့်ပယ်တယ်လဲတဲ့
ပုဒ္ဓါကြီးမြင်လို့ပွာတာကြီးမြင်လို့အယုစုကြီးမြင်လို့တာတွယ်နှစ်သက်ချင်းသမုဒိယတဏမရှိတော့ဘူးအတုပါကြီးပါလားအနစ်သာယမရှိတဲ့တရားကြီးပါလားဒီရုပ်ပေါ်မှာတဏချုပ်သွားပြီအဲ့တော့တဏချုပ်လို့ရှိရင်နိဗ္ဗာန်မယ်ဒါကြောင့်မလို့သစ္စာလေးပါးဟာပြန် ပေါ်လာပြီဆိုလို့ရှင်ဒီပေါ်ကိလေသာမဖြစ်လို့ရှင်နိရောဓပဲတဏှာချုပ်နေရင်နိရောဓပဲကောင်းတာမြင်နေလို့ရှင်ဒုက္ခသစ္စာပဲတဏှာသမုဒိယပဲအဲ့ဒီတော့သစ္စာလေးပါးဟာပြန်ရုပ်ပေါ်မှာအတုပါလက္ခဏာနှလုံးတင်ပြီးသွင်းလိုက်ပြီးဆိုလို့ရှင်ရုပ်သဘာဝအတုပါကြီးပေါ်လာပြီဆိုလို့ရှင်ပြန်သစ္စာလေးပါးမြင်ကြလိမ့်မယ်။ ဒါကြောင့်မလို့ပွားပါသို့လားဒါကြောင့်မလို့ပွားမှုသတိတင်မဲ့ကသစ္စာပင်ပေါ်မှုယုံနာတင်ဒုက္ခသစ္စာပင်ပယ်မှုလောဘတင်သမုဒ္ဒရာသစ္စာပင်ချုံမှုဒနာတင်နိရောဓသစ္စာပင်နဲ့အဲ့ဒီအပုံကြီးကိုပေါ်လာရင်ကိလေသာတဏှာချုပ်နေပြီဘာကြောင့်လဲဆက်ဆုပ်တဲ့ယွန်းနဲ့ မနဲ့သက်တော့ဘူးအဲ့ဒါနိရောဓပဲတဏှာချုပ်ပြီးရုပ်ပေါ်ကိုနာရုပ်ပေါ်ကိုချုပ်တာတဏှာအဲ့ဒါကြောင့်မလို့ဒကာဒကမများပွားများပါစိတ်နဲ့လက်ကြည့်ပါခန္ဓာကိုယ်ခန္ဓာကိုယ်ကြီးရှိလိုက်ပြီဆိုရင်အပုတ်ကြီးလည်းပေါ်ခြင်းပေါ်လာပါလိမ့်မယ်ပွားတာကြီးပေါ်ခြင်းပေါ်လာပါလိမ့်မယ်မျက်ခွတ်ကြီးတွေသခေါလောက်ကြီးလည်းပေါ်ခြင်းပေါ်လာပါလိမ့်မယ်အယိုးစုကြီးလည်းပေါ်ခြင်းပေါ်လ
down team be make in the yame look the teacher mapabia kozame yo uzwa telada kozame edilo abo yoga thame bogujaro jaja time amyala de chinka yene nalone jabido poesi lali me jaso lali me jaso labi yene nalone machunai nobu shunule mayadobu จัดเตลาบิโซยชูโลไม่ย่อเปลี่ยนๆชูไล่โลชุยดีจะลาบิโซยจัดเตลาเดปกโกโซยงาเตโลชิยพอยองปิจัดโซปิเตย่อเมอโมตกะตะดาจําโลเจเนปกโกอะโกซะเมยโกติจับปิเตจาลิเมพอยองปิจัดโซปิจาลิเมตีโซยุกาตะเมปกโกจ่อ อคุจาจาไทม์มาญาลาတော့เอาเนี่ยอมาเนี่ยถีไล่ตะอมาเนี่ยโกเนี่ยถีไล่แต่เฉิงกาผ่าตาเวรณาผิดลาจาတော့แม้เบลูเวรณาดิผิดลาไม่แลตีซอดักกาตะแม้ปกโกจาတော့อปูชิงีตက်ลาเลยแม้ตะโกลงตบๆๆๆเนี่ยเต็มบาดิปูลาเลยแม้มีเกจีเดไทเนี่ยดิโลผิดลาเลยแม้ เออเอเจนเลยยีเกดุงนี่โลขันธากูเอ้นี่เลยแมเอ้นี่โลเมียผิดลาไปโซยเปลี่ยนแล้วไม่เปลี่ยนญาเนี่ยเออเอ้นี่ยกเวรณากูส่งออกไล่จาเลยแมสมองกูส่งออกเอ้นี่โลผิดลายขันธากูนี่อปูชิงนี่ตက်ลาแมโซยเอาปูลาวีเตจาเลยแมตีซอยุคกะตัดต่อแม เอเยเกดุงนี่โลเอลาไปโซยเอปี่รอเตจาอะเลยแมเอ็ดาตีตะตีซออุณะตีซอเอดีตีซอนะปากะรอตะบาบาตับดาจอมโลจิ้นเนปกโกมะเบยุกกะงะตับแมโซราตีดาเอดีโลปูลาแมเอลาแมโซโลชิยังจิ้นตีตีรองาตีโลชิยังอู้ซองเตลาดากะ ปูหลองเนี่ยตบเตียอีเจนตบเตียตีซอยุคกาตัดต่อมาบาลาโลตะทิจะมาเลเผ็ดเตียแมปกโกจ่อรออะคูเตียณะลုံไทเตียณะลုံจิญญาอัฏโฐไลโลญาญาไทมาญาลาเดจิงกาจ่อรอยินเนณะลုံเนเด็ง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 เนตုံลุบลาดิเอ เย็นบ่แท้ก็เล็ดดิจีๆบ่องๆบ่องๆหลุช้าเลยแม้โกจีโกชีโตหนองเงินหลุต้นไหลเลยแม้ขันธากูจีโกยิ้งใหญ่หลุช้าเลยแม้เล็ดดิจีๆต้นกาหลุช้าเลยแม้เอ้ดิหลุต้นกาหลุช้าเลยมีซวยเอาตูตบอเนี่ยตูต้นไหลกันไหลผิดลาไปซวยแม้เอ้อ ตูตบอเนี่ยตูผิดลาไปโซโลชิยางาตีโลชิยังเพียงมูไม้ปี้ดอหลุช้าปี้ดองาเลผัดตีย่อดอแมตะทิจะมาเอ้อดาจอมบลุเอ้อดิดาจีเลบาปอลาโลชิยางตีนเนเวรณาปอลาแมตองเนเวรณาปอลาแมทุ่งเนเวรณาปอลาแม ไก่ลาเดเวรณาปอลาแมจัดเตลาเดเวรณาปอลาแมเอดิปอลาบิสุบาเบปอปออยุ่งแน่นานเนตตาติผิดลาดาเวรณะขันธาบาลาเวรณะขันธาดิเวรณาดินามบาลานาอีตบอหาบาลุฏะเตเลตูตบอไลฟ์ชี้จาบิรอ ตูตบอจีไลซ์เวรณาดีนามบาลาเวรณะขันธาติยติไม่ติยเวรณาลาติละเวรณาก็สิทธิ์เปล่ามั้ยอ๋อนายุคณปะตตติผิดเนี่ยเด้อองค์ษาเวรณะขันธานาณยุคณตวยไปติไล่ตาเวรณะขันธาเวรณาโหติไล่ตาก็นาอ๋อเวรณาดีนามบาลานาอิตบอหาบาลุฏะเตเลเตเนโลไม่ติเนี่ย
ထုံလိုက်တာအောင်းလိုက်တာကိုက်လိုက်တာပြတ်လိုက်တာပူလိုက်တာအီးလိုက်တာလှုပ်လိုက်တာရားလိုက်တာယင်တုံလိုက်တာဘိုက်သေးကနားလိုက်တာခေါင်းကကိုက်လိုက်တာရှင်စလုံးကကျင်လိုက်တာတင်ပါးကပူလိုက်တာဘိုက်သေးကအောင်းလိုက်တာဆိုတာအဲ့ဒါအပေလေးပါးကိုလေးဘက်ထောက်ပြီးမိုးကြောခိုင်းရမယ်အဝိဇ္ဇာစိတ်မိစ္ဆာဒိဋ္ဌိကြီးအဲ့ဒီစိတ်ကိုလုံးဝမဖြစ်စေနဲ့ ရှင်းစိတ်ကလေးကတင်းတယ်လို့သိရင်နောက်စိတ်ကလေးကမင်းကတင်းတယ်မဟုတ်ပါဘူးကွာဝေဒနာပါစိတ်ကလေးမြန်မြန်ပြောင်းလိုက်ဝေဒနာကိုပြောင်းလိုက်တင်းတယ်လည်းမရှိတောင့်တယ်လည်းမရှိထုံတယ်လည်းမရှိဝေဒနာသာရှိတာပါကွာနောက်စိတ်ကပြောင်းပလိုက်ရှင်းစိတ်ကလေးကတင်းတယ်လို့သိတဲ့စိတ်ကိုနောက်စိတ်ကဝေဒနာကိုပြောင်းလိုက်ဝေဒနာပဲဝေဒနာသိလိုက်တဲ့စိတ်က နေပြီးတော့ဝေဒနာကနေပြီးတော့နာမှုပြောင်းလိုက်ဝေဒနာဒီနာပဲနာဤသဘောဘာလို့တတ်တယ်လဲလို့သူသဘောကိုကြည့်သူသဘောကိုကြည့်လိုက်လို့ရှိရင်ဒါဒိဋ္ဌိသတိဝေဒနာတစ်ခုပေါ်လာရင်ဒိဋ္ဌိသတ္ထကနဥစိတ်ကတဏှာသတ္ထအဲတဏှာနဲ့ဒိဋ္ဌိနဲ့သမထံတွဲပြီးတော့ဝိပဿနာယာနိကသက်သက်ကြည့်ပညာနဲ့သွားတယ်နိဗ္ဗာန်ကိုအဲ ဒါပညာစကားလမ်းတို့လေးကလိုက်တယ်ဝိပဿနာယာနိကသက်သက်ကြီးဒါကြောင့်မလို့နီးပြီးလမ်းပြမာနုရှိရင်တရားတကမအမြဒီစိတ်တွေသီးလို့ရှိရင်အလောင်းကြီးတွေဖြစ်နေပြီသောတာပန်လောင်းကြီးတွေသရဂံလောင်းကြီးတွေအနာဂံလောင်းကြီးတွေယဟန္တာလောင်းကြီးတွေဖြစ်ပြီဆရာမာတဲ့အတိုင်းနဲ့နှလုံးသွင်းအဲကိုဟာလေးကိုတော့နှလုံးမသွင်းနဲ့ ဆရာမှားတဲ့အတိုင်းလုပ်ပြီးဆိုလို့ရှိရင်ပေါ်တာပါအလောင်းကြီးတွေသရဂံအလောင်းကြီးတွေအနာဂံအလောင်းကြီးတွေဘယ်တော့မှငါအပယ်မသွားတော့ဘူးဆိုတစ်ချက်ချက်မှဆရာမှားတဲ့အတိုင်းလုပ်ွယ်အဲအဲ့ဒီဝေဒနာတစ်ခုဖြစ်လာလို့ရှိရင်ကနဥစိတ်ကလေးကတော့ဗမာရီနဲလို့ရှိလို့ရှိရင်တင်းတာပေါ်တော့တင်းတယ်လို့သွားသိအောင်မယ် တင်းတယ်လို့သွားသိရင်နောက်စိတ်ကလေးကမြန်မြန်လိုက်ပြီ။မင်းတင်းတာမဟုတ်ပါဘူးကွာ။ဝေဒနာသာရှိပါသေး။ဝေဒနာဒီနာမှာကွာ။နာဤသဘောဘာလို့တတ်တယ်လဲ။သူသဘောကိုကြည့်။သူသဘောကြည့်လို့ရှိရင်နာဤသဘောတရားကိုတွေးနေမယ်။နာဤသဘောကဘာလို့တတ်တယ်လဲလို့ရှာလိုက်လို့ရှိရင်တင်းတာလည်းခံစားတယ်။ တောင်းလာလည်းခံစားတယ်ထုံလာတာလည်းခံစားတယ်အောင်းလာတာလည်းခံစားတယ်ကြိုက်လာတာလည်းခံစားတယ်ကြက်ထားလည်းခံစားတယ်ချွေးကြလာတာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်လာတာလည်းခံစားတယ် ရင်းရင်းလာတာလည်းခံစားတယ်မြင်ဝိပ္ပီပြာပြီးနေတာလည်းခံစားတယ်အဲခံစားတာပဲရှိတယ်အဲ့ဒီခံစားတဲ့သဘောတရားလေးကိုအီကောသဘောတီအောင်ကျူးလိုက်ပြီးဆိုလို့ရှိရင်အဲ့ဒါကာလသုံးပါးလွတ်မြောက်တဲ့ကာလဝိမုတ်တိစိတ်အဲ့ဒါဖို့စိတ်ခေါ်တယ်အဲဝေဒနာပါလား ဝေဒနာခန္ဓာပါလားဝေဒနာပါလားလို့ဒီလိုသိလိုက်လို့ရှိရင်အဲ့ဒါမက်ဆေ့ခေါ်တယ်ရှိတယ်ပြစ်စုံပါသမာအတိဟာပါလဲတဲ့သမာဒိဋ္ဌိခေါ်တယ်အဲ့ဒါမက်ဆေ့အဲဝေဒနာကိုတင်းနေတောင်းနေထုံနေကျင်းနေအောင်းနေကြိုက်တဲ့ပူတဲ့အီးတဲ့လှုပ်တဲ့ရွတဲ့ဆင်းရဲတဲ့ချမ်းသာတယ်လို့အဲ့ဒီလိုသိလိုက်တဲ့စိတ်ဟာအကုသို့စိတ်အပယ်လေးပါကြာရောက်မဲ့စိတ် အဲ့ဒီစိတ်ဖြစ်သွားလို့ရှိရင်တင်းတယ်လို့သိလိုက်တဲ့စိတ်တောင်းတယ်လို့သိလိုက်တဲ့စိတ်ရ
le usi kiliga tila piso yen nao sika nipi ali emya piao men tene lu mashi tau ne lu mashi tau ne lu mashi au ne lu mashi kaite lu mashi jate lu mashi buzu le mashi idu le mashi wirana dashi wirana di nan dashi na idabo balo tatle Na either ball would yambi chile do, canade would hold chambi surego. Na either ball bando tatele through the ball would chile be so yen through the ball would twitch ali ma. Velo twimalaja. Tinade swabi kanza lili ma. Down at the bodiale kanza lili ma. Tone at the bodiale kanza lili ma. ကျင်းလာတဲ့သဘောတရားလည်းခံစားလိုက်လိမ့်မယ်။အောင်းလာတဲ့သဘောတရားလည်းခံစားလိုက်လိမ့်မယ်။ကြိုက်လာတဲ့သဘောတရားလည်းခံစားလိုက်လိမ့်မယ်။ကြက်တင်လာတဲ့သဘောတရားလည်းခံစားလိုက်လိမ့်မယ်။နာဟ။ချွေးကြလာတာလည်းခံစားလိုက်လိမ့်မယ်။တွန်းတဲ့သဘောလည်းခံစားလိုက်လိမ့်မယ်။ ဦးတဲ့သဘောနဲ့ခံစားလိုက်လိမ့်မယ်။အေးလာတဲ့သဘောနဲ့ခံစားလိုက်လိမ့်မယ်။လှုပ်ရှားလာတဲ့သဘောနဲ့ခံစားလိုက်လိမ့်မယ်။ငြိမ်ဝိပ်ပြီးပြာပြီးနေတဲ့သဘောနဲ့ခံစားလိုက်လိမ့်မယ်။နာဤသဘောဟာယုံဝေဒနာတွေလိုက်ပြီးခံစားတဲ့သဘောတရားလေးပဲရှိ။အဲဒါပါလေပိုစိတ် ဟဲ့ပိုစိတ်ဆိုတာနာဤလက္ခဏာပါမြင်ညဆိုတာပြေစုံပါခံစားတဲ့သဘောတရားလေးอ่ะအဲ့ဒါပိုစိတ်ပေါ်တာပါမြတ်ဟာဖလာသမာပဆိုတာအဲ့ဒါပဲဟဲ့ပိုစိတ်တစ်ခုတည်းဖြစ်နေမြင်တဲ့အချိန်ခါမှာခံစားတယ်အပန်းတစ်ခုကြားလဲခံစားတယ်အနတ်တစ်ခုနားလဲခံစားတယ်ရာသာတစ်ခုစားလိုက်လဲခံစားတယ်။ အတွေ့တစ်ခုတီးလိုက်လည်းခံစားတယ်ဓမ္မတစ်ခုတီးလိုက်လည်းခံစားတယ်အစ္စတသန္တန်ကတင်းနာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင်းနာလည်းခံစားတယ်ကြက်တက်လာတာလည်းခံစားတယ်ချွေးတွေကြလာတာလည်းခံစားတယ်ပူတာလည်းခံစားတယ်အီးတာလည်းခံစားတယ်လှုပ်တာလည်းခံစားတယ်တွန်းတာလည်းခံစားတယ် ရင်းရိုင်းနာလည်းခံစားတယ်မူးတာလည်းခံစားတယ်မြင်ဝေပြပြနေလည်းခံစားတယ်နာဣသာမြင်ညလက္ခဏာကပြစ်စုံပံပေါ်လာတဲ့ယုံနာကိုခံစားတဲ့သဘောတရားလေးပဲရှိတယ်အဲ့ဒါသမာဓိသမာဓိဋ္ဌိဆိုတာအဲ့ဒါပဲအဲအဲ့ဒါပါလေဘာစိတ်လဲတဲ့ကာလသုံးပါလွတ်မြောက်တဲ့ကာလဝိမုတ်တိဖို့စိတ်ခေါ်တယ် လို့နေပြီးသောတာပါဖို့စိတ်ခေါ်တယ်အဲ့ဒါဝေရณะခန္ဓာကိုသိလိုက်တာကဝေရณะပါလားနာနဲ့ယုံနဲ့တထတိဖြစ်နေတဲ့ဥစ္စာတင်းတာတောင်းတာထုံတာမသိမဲနဲ့နာနဲ့ယုံနဲ့တထတိဖြစ်နေတာဝေရณะခန္ဓာပဲဝေရณะပဲလို့ဒီလိုသိလိုက်တာကမက်ဆေ့ခေါ်တယ်အဲရှိတဲ့ပြစ္ဆုတ်ပံယုံနာကို ခန္ဓာကိုသိလိုက်တာကမက်ဆေ့ခေါ်တယ်အဲမက်ဆိုတာမိနေတဲ့တရားမဟုတ်ဘူးအကုသိုလ်တင်နေဆိုတဲ့စိတ်တောင်းနေဆိုတဲ့စိတ်ထုံနေဆိုတဲ့စိတ်လက်ရဲဆိုတဲ့စိတ်ခေါင်းရဲဆိုတဲ့စိတ်မိမဆိုတဲ့စိတ်ယောက်ျားဆိုတဲ့စိတ်ချောတယ်ဆိုတဲ့စိတ်လှတယ်ဆိုတဲ့စိတ်အဲ ခန္ဓာတွေကတက်ကြီးလေးပါဦးတယ်အေးတယ်လှုပ်တယ်ရွတယ်ဆင်းရဲတယ်ချမ်းသာတယ်ဆိုတဲ့စိတ်အဲ့ဒီစိတ်တွေကိုမက်ကုသိုလ်စိတ်ကရှိတဲ့ပြစ္ဆုတ်ပါရှိတဲ့ကပရိသမာအတိလေးကနေရာဝင်းယူရဲအဲ့ဒါမက်ဆေ့ခေါ်တယ်အကုသိုလ်စိတ်ဒီအပယ်လေးပါကြရောက်မဲ့စိတ်တွေကိုအကုန်လုံးချုပ်ဖို့ဒါကြောင့်မလို့တထိုင်နေနေနဲ့သောတာပန်ကြီးတည်နိုင်တယ်လို့ပြောတာဗျာအဲလုံရင်ရတယ် မလုံလို့ခြင်းပြေတော့မှမရဘူးအဲ့ဒါကြောင့်မလို့အဲအခုပေးနေတာသောတာပန်ဒိဋ္ဌိပြုတ်ဖို့
Nebango when I mo Pantana Jigo Aduba Timpi Nalokwena Dana Tebo Dating it Dana Te Nebango Pipido Takade We are to win Abe And I don't know Jose Ato Dima the chain Kalima Akaji Ayetidema Tarawariya Bati Tamadi Yinya Boga, Bogaba, Lekaitaba, Ayuchi, Ayikan, Luthi, and the Mati Tiaya, Naru Payashin, Kuromiaji, Hule, Kanangaba, Lubibi, Kamatam Jare, Pukula, Kanangaba, Lubibi, Fijinetti, yo, Yetinet, yo, Naru, Daytam, Parami, Piwa, of Hapien, Fonai, Hapien, Fijinetti, yo, Akuni being a datum paramine, not Virome, so be the Jusa Atoba, Dajamolo Aku, the Garama, dating it, the Nanet, Puebido, Lama Patan, Atakaine, we patana, Yanika, Bethe, Erakoya, now let Tumia, Malene off, we patana, Yanika, Bethega. Nalong tuen mong a, pelo tuen mong tuen ni le so da. Nao ma, poe, wipatana yong yong, kamata yong yong ni ka, loka ji ma miare, erido, takaharaka ma miare, wipatana yani ka, tete ka, aku, siu ni da ka, pinyasa ka, lekana nalong tuen ni da, aduwa lekana ne, na lekana, yong lekana ne, na lekana, nalong tuen ni da. Eda gama wipatana yanika tete kore pinyasaka. Lamatama babu pinyasaka ne zwara. Nao ko dule nine tui masoro. Dagare gama mya aku. Weza pinyapi aulu tembire. Lamatama yon yon wipatana yon yon. Loka jima miare. Seya mari ne tui ya masoro. Wipatana ga peha. Lamataga, Pehasura. Aido, the Garagamania, Jusa Pido, Nalongue Mamazi. Velo, Nalongue Mamazi, lady. Will not the Kupola Lucy, yeah? Dine, down there, Tone, Dine, Aune, Lubia. Disate, Mapsipazi, ne? Eddie Sati Pienidaga, Dati Liva, Ape Fuame Seba, Ape Jame Seba, Yedega Nadi Paytari Pime Seba, Quidi Pime Telesam Chite Seba, Naye Kayame Seba, Edido, Josa Pido, Dine Sude Se, Down Nesude Se. เอาเนื้อสูดะสิทธิ์ไก่เกสูดะสิทธิ์วิรณะตะคุเพ็ดลาโลชื่อเนี่ยไอ้สิทธิ์ที่หามะเพ็ดปาซีเนี่ยเล็บเพ็ดเล่เยลุตีเดสิทธิ์ไม่ตีเล่เยลุไม่ตีบาเนี่ยปองเยลุไม่ตีบาเนี่ยคาเยลุไม่ตีบาเนี่ยไม้มาเยลุเนี่ยไม่ตีบาเนี่ยยองจาเยลุเนี่ยไม่ตีบาเนี่ย ปูเรลูแลไม่ตีบาเนี่ยเอเดลูแลไม่ตีบาเนี่ยไก่เดลูแลไม่ตีบาเนี่ยจัดเดลูแลไม่ตีบาเนี่ยเนยเดลูแลไม่ตีบาเนี่ยชานดาเดลูแลไม่ตีบาเนี่ยซีนเยเดลูแลไม่ตีบาเนี่ยเอดิอติเดตีเมซูโลจินเอดาอเปรีบาจะหยอมเมอติอากุโซสิทธิ์เมษาดิฐิขอบาเดเมษาดิฐิอติกะหนีปิ๊ด เดี๋ยวเนี่ยลุมติเวเนอ๋อยุ่งเนี่ยนานเนี่ยตะตัดที่ปิดนี่ดาวเวรเนี่ยขันดาเวรเนี่ยขันดาที่เวรนาที่นามาลานาอีตะโบบาลุกตัดเนี่ยตูตะโบโหไล่ปีตะโกลงเปลี่ยนปีชุไล่บาตะโกลงเปลี่ยนชุไล่ปีส่วนเองด้วยจาเลยแมวเบลุด้วยมะแลจะเวรนายุ่งเวรนานั้นขันษาเดตะโบนี่ด้วยจาเลยแมว Tiene Wernale Kanzareo, Downe Wernale Kanzareo,
ပင်လာတဲ့ဝေဒနာရဲ့တောင်းတဲ့ဝေဒနာရဲ့ထုံလာတဲ့ဝေဒနာရဲ့ကျင်လာတဲ့ဝေဒနာရဲ့ဒါဒီလိုက်ခံစားနေလိမ့်မယ်နာကအောင်းလာတဲ့ဝေဒနာရဲ့ကြိုက်လာတဲ့ဝေဒနာရဲ့ကြက်တက်လာတဲ့ဝေဒနာရဲ့ချွေးပြလာတဲ့ဝေဒနာရဲ့ပူတဲ့ဝေဒနာရဲ့အေးတဲ့ဝေဒနာရဲ့ ကောင်းတဲ့ဝေဒနာရဲ့ကံတဲ့ဝေဒနာရဲ့အဲ့ဒီဝေဒနာတွေလိုက်ပြီးခံစားနေလိမ့်မယ်။နာပူထားတဲ့နေရာမတွေကိုသူခံစားနေလိမ့်မယ်။ခံစားတဲ့သဘောလေးကိုမျက်ခြေမပြတ်လိုက်ပြီးတော့အဲ့ဒါကြည့်ပါတော့ဗျာ။သဘောလေးကိုလိုက်ကြည့်ပါ။ဒိဋ္ဌိပြုတ်ခြင်းရ။နာတယ်လို့မသိနဲ့၊ကြိုက်တယ်လို့မသိနဲ့၊ကြက်တယ်လို့မသိနဲ့၊ပူတယ်လို့မသိနဲ့၊အေးတယ်လို့မသိနဲ့၊လက်ရဲလို့မသိနဲ့။ တင်ပါရဲ့လို့မသိနဲ့ပေါင်ရဲ့လို့မသိနဲ့ချီစလုံးရဲ့လို့မသိနဲ့လက်ရဲ့လို့မသိနဲ့ရင်ပရဲ့လို့မသိနဲ့ခါရဲ့လို့မသိနဲ့အဲ့ဒီလက်ရဲ့လို့သိလိုက်ရင်ဒါအဲ့ဒီလက်ရဲ့လို့သိလိုက်တဲ့စိတ်ဖြစ်လာလို့ရှိကြလက်ရဲ့လို့ရှိတာမှမဟုတ်ဘဲနဲ့ပုတ်ရမယ်တရားပွားရမယ်တရားသွေးပုတ်ပြီးပုတ်ဒီရိုစီးရမယ်တရား လောက်တဖွားဖွားကြရမယ်တရားအယုံစုကြီးဖြစ်ရမယ်တရားအယုံစုကြီးကနေပြီးဆွေးမြစ်ပြီးတော့အမုံနေဖြစ်ရမယ်တရားပါလားအတုပါတရားပဲလဲလဲမရှိလဲလဲမရှိကိုလဲမရှိအဲဘိုင်းလဲမရှိကောင်းလဲမရှိမိမလဲမရှိယောက်ျားလဲမရှိချောလဲမရှိလှလဲမရှိမျက်စိလဲမရှိနားလဲမရှိ နှာခေါင်းလည်းမရှိပါးစားလည်းမရှိကိုယ်လည်းမရှိဘာရှိသလဲအတုပါတရားမြင်နေတာအတုပါတရားကြီးပုံရမယ်တရားကြီးပွားရမယ်တရားကြီးအယိုးကြမယ်တရားကြီးလောက်စားရမယ်တရားကြီးအနှစ်သာရမရှိတဲ့တရားကြီးပါလားလို့အဲ့ဒီရုပ်ကိုသိလိုက်လို့ချင်းအတုပါရုပ်ကြီးကိုသိလိုက်လို့ချင်းလက်ကိုကြည့်လို့ကိုယ်တို့ကောင်းလို့မိမတို့ဒီလိုမသိနဲ့အတုပါတရားကြီးပုံရမယ်တရားကြီးလက္ခဏာကိုသိလိုက် သဘာဝလက္ခဏာကိုသိလိုက်အဲ့ဒီလိုသိပြီဆိုလို့ရှိရင်လက်ရဲလို့သိတာအကုသိုလ်စိတ်မိမရဲလို့သိတာအကုသိုလ်စိတ်ချောရဲလို့သိတာအကုသိုလ်စိတ်ယောက်ျားရဲလို့သိတာအကုသိုလ်စိတ်ပေါင်းရဲလက်ကခါရဲတင်မရဲလို့သိတာအကုသိုလ်စိတ်ဒိဋ္ဌိကြီး အဲ့ဒီလိုမသိဘဲနဲ့အော်ပုံရမယ်တရားပွားရမယ်တရားလည်းလည်းမရှိကိုယ်လည်းမရှိပေါင်းလည်းမရှိခြေစလုံးလည်းမရှိမိမလည်းမရှိယောက်ျားလည်းမရှိအတုပါတရားပုံရမယ်တရားပွားရမယ်တရားဝိပုံဒီပုံဒီယောက်ျားရမယ်တရားလောက်စားရမယ်တရားအယုံကြရမယ်တရားပါလားအနှစ်သာရမရှိတဲ့အတုပါတရားမမြဲတဲ့တရားအဆိုးမရတဲ့တရား သူသဘောသူဆောင်နေတဲ့အတုပါတရားကြီးပါလားဆိုတော့အဲ့ဒါပါလေတဲ့မက်ဆေ့မက်ဆေ့ဖြစ်သွားပြီရှေးစိတ်ကပေါင်ရဲ့ချီရဲ့လက်ကဲခေါင်းရဲ့အဲခါရဲ့တင်ပါရဲ့လို့သိတဲ့အကုသိုလ်စိတ်ကိုမက်ဆေ့ကနေပြီးအတုပါလက္ခဏာကနေရာဝင်ယူလိုက်အတုပါသဘာဝလက္ခဏာကနေရာဝင်ယူလိုက်အဲ့ဒါမက်ဆေ့ခေါ်တယ်အကုသိုလ်စိတ်ကြီး၆ပုံပြီ ဘာစိတ်ကြာနေလဲအတုပသဘာဝလက္ခဏာကြာနေအဲအဲ့ဒါမက်ဆေ့ပဲရုပ်ပေါ်ကိုတဏှာသလိုက်တာတဏှာသေးသွားပြီအဲပွားများလိုက်တာကိုအဲဒါကြောင့်မလို့တရားဓမ္မများဝေဒနာတွေဖြစ်လာတဲ့အချိန်ခါဝေဒနာကိုသတ်ရပါလိမ့်မယ်ဗျာ နနာကြီးပဲရှိပါတော့တယ်နနာကြီးနဲ့၅မိနစ်ပဲရှိတော့တယ်မကြတော့ဘူးဒိဋ္ဌံပါရမီပြည့်ဝအောင်ထိုင်ပါပြင်လည်းမပြင်ပါနဲ့မသိလည်းမသိနိုင်ဘူးအဲ့တော့သခိုးနေလည်းအရေးကြီးတယ်ခိုးခိုးပြီးမပြင်နဲ့ခိုးခိုးပြင်ရင်ဆိုးတယ်ဗျာခိုးပြီးမပြင်နဲ့ကြီးနေတာအဲ့တော့သေးသေးချာချာအပင်လေးပါလွတ်အောင်လို့ အဲတရားဓမ္မပြသေးသေးချာချာအပံကိုအော်ဟစ်ပြီးနာအောင်အပင်မခံပြီးပြနေတာအရိယာတွေဖြစ်အောင်လို့ပေးနေတာဗျာဒီတဘွားထဲနဲ့နိဗ္ဗာန်ရောက်အောင်လို့ပေးတာဗျာ
ကိုယ်တော်မပြင်းနဲ့ကိုယ်ပြင်းလို့ရှိရင်အပေတော့မှမဟုတ်ဘူးအဲ့တော့ကိုယ်ကိုမပြင်းနဲ့အဲကျိုးစားပမာရီဝေဒနာပြင်းလာရင်ပြင်းနေရှင်ကွာမကျော်နဲ့ဒရာအရင်ကြီးတယ်စိတ်စိတ်ကတော်ရင်နောက်စိတ်ကတော်တယ်ပြင်းရင်လည်းပြေရောဟဲ့ငါခန္ဓာ၅ပါးဖျားသူပြီး ကမ္မထံပြတဲ့ပုဂ္ဂိုလ်လည်းခန္ဓာ၅ပါးငါလှုပ်ပြီးပြီဒီတထိုင်နေတဲ့ဟာဖြင့်ဒိဋ္ဌံပါရမီမပြည့်မချင်းငါမထတော့ဘူးသေခြင်းလည်းသေရောဟဲ့ဆိုပြီးဒီစိတ်ကိုထားအဲ့ဒါတရားပဲကြိုးစားအားထုတ်ပါအဲဝေဒနာတစ်ခုဖြစ်လာရင်နာတယ်လို့သွားသိလိုက်ရင်ပိုးနာတော့မယ်ဥပါဒါကိုကြိုက်တယ်လို့သွားသိရင်ပိုကြိုက်တယ်ထုံတယ်လို့သိလိုက်ရင်ပိုထုံမယ် ရတယ်လို့သိလိုက်ရင်ပိုကြမယ်အောင်းတယ်လို့သိလိုက်ရင်ပိုအောင်မယ်အဲ့ဒီတော့ကြိုးစားပြီးအထုတ်ပါကြိုက်တယ်ထုံတယ်ကျင်းတယ်အောင်းတယ်လို့မသိပါနဲ့နာနဲ့ယုံနဲ့တတ္တိဖြစ်နေတာဝေဒနာတစ်ခုပေါ်လာတယ်ဒေနာပေါ်လာလဲဝေဒနာပါလားဒေနဲ့လို့မရှိပါလားဝေဒနာသာရှိပါလားတောက်လာတာပေါ်လဲတောက်တယ်လို့မရှိပါလားဝေဒနာသာရှိပါလား ဒါလားရှုထုံနာပေါ်လာလေထုံနေလို့မသိပါနဲ့ဝေဒနာသာရှိပါလားကြိုက်တာပေါ်လာလေကြိုက်တာမရှိပါလားဝေဒနာသာရှိပါလားစိတ်ကလေးပြောင်းပြီဝေဒနာပေါ်ဘူးဝေဒနာပေါ်စိတ်ပြောင်းလားအကုသို့စိတ်ကနေဒီကုသို့စိတ်ကိုပြောင်းလားအဲပူတာပေါ်လာလေပူတယ်လို့မရှိပါလားဝေဒနာသာရှိပါလားပူတယ်ဆိုတဲ့ ပင်ညာလွတ်သွားတယ်အေးလားပေါ်လာရင်အေးတယ်လို့မရှိပါလားဝေဒနာသာရှိပါလားဝေဒနာသာတိကိုယ်ထာပေါ်လာတော့ကိုယ်ကျေဆိုတာမရှိတဲ့တရားရှိတာကဝေဒနာသာရှိပါလားရောက်လိုက်စိတ်ဝေဒနာပေါ်မှာဥပါဒံဖြစ်ပေါ်မှာဆိုလို့စိတ်ကလေးတွေပြင်ပေးနေတာအဲ ရလာတာပေါ်တော့ကြက်တာမရှိပါလားဝေဒနာသာရှိပါလားအေးလာတာပေါ်တော့အေးတယ်လို့မရှိပါလားဝေဒနာသာရှိပါလားလှုပ်လာတာပေါ်တော့လှုပ်တယ်လို့မရှိပါလားဝေဒနာသာရှိပါလားကြောက်လိုက်ပြီစိတ်ကလေးဟာတင်းတာတောက်တာထုံတာကျင်းတာအောင်တာကြိုက်တာပူတာအေးတာလှုပ်တာရွာတာစင်းရဲတာချမ်းသာတာကနေပြီးဝေဒနာကိုပြောင်းလိုက်တယ် အဲ့ဒီစေတသိက်တွေချုပ်ကုန်အဲ့ဒီစေတသိက်တွေချုပ်ကုန်တော့ဝေဒနာဖြစ်နေတယ်ဝေဒနာကနေပြီးတော့ဝေဒနာဒီနာမလားကြောက်စိတ်ကလေးဝေဒနာကနေပြီးနာစိတ်ကိုကြောက်ပလားဝေဒနာဒီနာမလားဝေဒနာဒီနာမလားဒါပဲကြောက်နေတယ်တင်းနာကနေပြီးဝေဒနာပါလားစိတ်ကလေးတွေကြောက်နေတာဒါအနုလောမတရားဖြစ်နေတာ တင်းတယ်လို့သိလိုက်ရင်တင်းတယ်လို့မရှိတဲ့တရားဝေဒနာသာရှိတဲ့တရားအဲဝေဒနာဟာလားတင်းတာလဲဝေဒနာတောင်းတာလဲဝေဒနာထုံတာလဲဝေဒနာအောင့်တာလဲဝေဒနာတင်းနေတောင်းနေထုံနေကျင်းနေအောင့်နေဆိုတာမရှိတဲ့တရားပြညာတရားရှိတဲ့တရားကပြစ္ဆုတ်ပါဏယုံနှစ်ပါးဖြစ်နေတာဝေဒနာသာရှိပါလား ဝေရနာဒီနာမလာနာဤသဘောဘာလို့တတလဲသူသဘောကိုကြည့်နာဤသဘောကသူသဘောကဒင်းနာလဲခံစားတယ်တောင်းနာလဲခံစားတယ်ထုံလာတာလဲခံစားတယ်အောင့်နာလဲခံစားတယ်ကြိုက်လာတာလဲခံစားတယ် ပူတာလည်းခံစားတယ်ဒါမသိခံစားနေတာနာဘယ်ကနာတဲ့ကြိုက်ကြဆိုတာရှိတာယုံဝေဒနာနာခံစားတာပဲရှိနာသူလည်းမရှိကြိုက်သူလည်းမရှိထုံသူလည်းမရှိအောက်သူလည်းမရှိပြတ်သူမရှိပူသူမရှိအေးသူမရှိ
Na i dhamote ya ye were na kanzare dhamote ya da shire. Dabeshi, dabeshu. Sikini pyo bhe. Nya nya ade nya pyo. Na de kaite tone so mashire diya. Eda mbaisa. Eri seka na de kaite so raga abe u kwaya. Dagaare kama abya akutu seine, kutu seine. Tebe ni da. Shire seine, mashire seine. Machine is a thing that's on the tone, that's in the on the food, and the city. The other thing is the same, the same thing. And the thing is a busy less. Then that's what they say, down that's what they say, with an hour. Mahabo that you never fall out there with an hour. Then that's what they say, down that's what they say, tone that's what they say, on that's what they say. Kaike sure se, chate sure se, shui chanare sure se, pure sure se, ire sure se, laute sure se, tone sure se, yeyayne sure se, nyewe pibyabi nere sure se, eri seite ka akudo seite, era maisa deiti se, machine eri seite. Either sick me up, busy there. You would and I would not consider the Mordiali Lekanazin. Then Nale Kanzare, Don Nale Kanzare, Tonale Kanzare, Aulada Le Kanzare, Jatte Lada Le Kanzare, Uda Le Kanzare, Eda Le Kanzare, Eda Gabadi, she did. This is my senior sickly at Lama Zinkor era. Any sickly got senior. Machina got dinner, down there, tone there, on there, kite, food, eat it, slow there, you are here. Bombe, chive, cove, combe, nippe, yimbape, carve, dimabe, maimabe, yojabe, so that any sickly got, any sickly. Amen. Sikrega piso banjo wira na kanzare the modiali. Eraga amen. Amen. Sikko da tijava. Ebe sikko ma tijava ne. Ebe suraga ma shire tia. Amen. Suraga shire tia. Amen. Suraga na ileka na yo wira na. This is the one Kanzare, the Mordia, the Shire, the Nele Mashi, Dao Nele Mashi, Tong Nele Mashi, Aung Nele Mashi, Kai Nele Mashi, Udu Mashi, Edu Mashi, Tlouku Mashi, Yeyainu Mashi, Nanyo Napa, Kanzare, Nanda Shire, Yumne Nanda Shire, Juzaba. เออเนี่ยสิไม่ผิดပါซิเนี่ยไอ้เนี่ยสิคลิปผิดပါซิชี้เนี่ยปิสุบาสิคลิปผิดပါซิเออเวรณาปิฏฐานลาลุสิชี้นี่ชูตัวกะยุไม่ใส่เนี่ยนะอิละขณะคันษาเดตะโบนี้กูตะโกลุ ตะเนียละไม่ได้เนี่ยเออตะเนียละปิฏฐานเนี่ยเนี่ยไม่ได้เนี่ยไส้ไก่นี่รู้สิเนี่ยนูญญะเนี่ยหาได้กูคันษาหาได้ดีละไส้ปูนี่รู้สิอี้เนี่ยหาได้ดีละเออไส้ตีนตองนี่รู้สินูญญะดาเนี่ยกูคันษาหาได้ดีละสิกนี่เปี่ยวนี่ไว้ษาเว้ยไว้ษาญาเว้ยไม่ตีไหนมุเนาะจูษาเออนานาอยู่แค่ชื่อดอกละนานาอยู่ดีหรอพี่ เออบ่งบ่งตะบงโจ้ซอมนี่นับบ่งแม่จานเนาะแหละอกุมังงาเตียไถเนรุตะมะเอออกุมังงาเตียไถเนเออบ่งนาอีไถเนโซตะมะอกุมังงาซะไถเนรุตะมะตะนาอีโลปี้ซอมนี่ไอ้โจ้ซาจาเออเวรณาดิปิญญาลุสิปิญญ์นี่ชูจาเวรณาโว ไม่มีมาไล่เนี่ยเออเวรณาโวไนนาก็ชูไปมาไล่ชูไปมาไนเนี่ย
Tama petan kue pido. Aku maya penen lupa itu. Aido nah. Nadi jati me. Tunggu aku dengan nanti cakap. Aido nan kue pilih me. Pegu pilih me. Aku pilih le sura. Tunggu aku dengan makan saja no. Pegu pilih le na. Tama petan. Bau cina jago. Cina jo. Wira nanti no pilih le sura. Naha tunggu aku dengan makan saja. ยอเวรณามคันธาจิมคันธาจิโนเปติเลเดนาดิยาปิติติลิงนาดิยาปิติญาณโนเลเดปยาญาณีตราเดมณีเปติติเดเวรณาตวาติไลเตเวรณามคันธาจิโนนัมเปติญาณเลนาดิยาโกปิติไลเตนาดิยาติไลถาก็ทุกขเวทนาดาจีนิบาผ่องเปลี่ยนนาโลเตเนเวรณาดิ ดาวเนี่ยเวรณาดิโทเนี่ยเวรณาดิทวาปิตีไล่ขันธ์ซาไล่ถ้าก็ทุกขเวทนานะไอ้ดอกทุกขเวทนาทุกขเวทนาสุราตีได้ดิอ๋อนาดิยาตีถ้าก็ทุกขเวรณาดิทวาปิตีไล่ถ้าก็ทุกขทุกขเนี่ยทุกขนับว่านังขันธ์ซาบาลาทุกขเนี่ยไม่ใช่ทุกขเนี่ยไม่ใช่ปิสุปังปาผิดนี่ตะเลยตีไล่โชชีเยา ยุเวรณานังขันธ์ซาเรตบอดาชีบาลาเอริโนติละเออไอ้เนาะตมะปะทานเฉยตัวเวรณาปิ่นปิ่นนี่ชูตัวมะชูโลชิยเวรณาไม่ไล่นี่ดิโซโลชิยเวรณามาอุปาทานขึ้นมาซูโลเฉยไคนะจูซาบาตระสิกติมาชีสิเนนอกสิกตอง อายุจีจีอดีตข้างขาลูเตยเตมติติยายะดิสิกกูนรกสวยมาไอ้โจ้ซาบาเปียมะช่อเนนอตะกะมาจีดิโจ้ซาเอ้อโลกะจีมาอะกูลงนี่ดากะโกโบณีเก็งกูทุญญาโพลงนี่เยเสรียาวนี่เดเดเปลี่ยนโลกีอะลุเกลงนี่ดากะทุญญาโพ อกูหาไนบาตั้วเดลางโหลงนี่ดายะมานะเซตั้วผู้ลางโหลงนี่ดาจูซาลุกกว่าอย่ามาเจินโนโนดการะกะมาอะอะติอะจะไปนี่ดาไอ้ดอกการะกะมาอะก็เลยเวอะยิงจีซงอะเจ็ดกะเออตระอะยิงจีเดเปเจินเลเตยอ ปยาเดปกโกกอเปมังคันปยาณีดางาโรเอตยาถ่ายเนปกโกกบามะลุ่นไหนเสียชิแลอเปมังคันปยาเดปกโกกอเปมังคันปยาณีดานินางาละลุ่ยออกมาบ่เปแลไม่ตีไหนมูจูซาบาตราสิกเตมาชีสิกกะตอญะนอกสิกกะต้นเตมาอายุจีจีอยีค้างค้าง ลูเตยเตมติติยายะดิสิกกูท้าบาตรายะวริยะตติยะตมาริยะปัญญายะโบงาบาลักไก่ท้าบาเวรณาโอเตญิขันไนลุชีเยอิสัตตะตันนาอัตุบาลักขณะณโลกด้วยบาเวรณาโอเตญิขันไนยะปุญญาเมติยะปวายะเมติยะ อาบาริปวยะเมเตียนอกซายะเมเตียเมสิริโยจายะเมเตียชาจิริถั่วจายะเมเตียเอออายุสุจีอายุสุจายะเมเตียอายุสุดีก็นี้ปี้တော့ซวยปี้ပြီးတော့အမှုန်လေးဖြည့်ရမယ်တရားဘာမှအနစ်သားရမရှိတဲ့တရားအတုပတရားကြီးပဲပို့ရမယ်တရားကြီးပဲ ว่าอย่างเมตตาจีเวงาก้องกูก้องโสดามะชีเดเตียเล็บเผ่จีเวกูเวโสดามะชีเดเตียชีเดเตียกาปุ๊กยาเมเตียกว่าอย่างเมเตียอะบาดินีกั่วยาเมเตียกูปุ๊กจีปุ๊กดีโยจายาเมเตียลောက်ซายาเมเตียอายุหุดีจายาเมเตียอายุหุดีซวยหนีปี้တော့อหม่องนี่ဖြည့်ยาเมเตียทีเตียเวสิอาตุบะเตียจี
Eddie no, we are now with any kind of Nepoqua, Eddie, Adobabu, the Nata. We are not a Kazani at a Pogo. That is a logic, yeah. Thin elementary, down elementary, tone elementary, out elementary. We are not a Shiva, Lado, we are not a big. Thin Asura machine, dear, we are not a Shiva, dear. We are not a Shiva, la. Kite is Ura machine, dear. We are not a Shiva, la. ว้าเจ็ดจับว้าเตเนสุรามชีเดเตเนสุรามชีเดเตียวุรณาดาชีเดเตียไกตาสุรามชีเดเตียวุรณาดาชีเดเตียทုံเนสุรามชีเดเตียวุรณาดาชีเตียเอราปวามะนี่ล่ะฮะปวามะล่ะออมเนสุออมเนทုံเนจินเนไกเตปูเรอีเดลุเตยวะเร ဆင်းရဲတဲ့ချမ်းသာတဲ့တွန်းတဲ့ကံတဲ့ဆိုတာမရှိတဲ့တရားပါလားဝေဒနာသာရှိပါလားဝေဒနာဒီနာမလားနာဤသဘောဘာလို့တက်တယ်လဲသူသဘောကိုခန္ဓာရဲ့ကိုဖြတ်ရှုခန္ဓာရဲ့ဖြတ်ရှုလိုက်ပြီဆိုရင်တင်းနာလဲခံစားမယ်တောက်နာလဲခံစားမယ်ထုံနာလဲခံစားမယ် အောင်လာတာလည်းခံစားမယ်ကြိုက်လာတာလည်းခံစားမယ်ပြတ်တယ်လာတာလည်းခံစားမယ်ရွှေတွေကြလာတာလည်းခံစားမယ်ပူလာတာလည်းခံစားမယ်အင်းလာတယ်ခံစားမယ်လှုပ်လာတာလည်းခံစားမယ်ရင်းရိုင်းလာလည်းခံစားမယ် နာဣလက္ခဏာပါဉ္ဇာကယုတ်ဝေရဏာကိုခံစားခြင်းလက္ခဏာသာရှိတယ်တင်းနယ်လည်းမရှိတောင်းနယ်လည်းမရှိထုံနယ်လည်းမရှိအောင်းနယ်လည်းမရှိကြိုက်တယ်လည်းမရှိဘူးသူမရှိအီးသူမရှိရာသူမရှိတွန်းသူမရှိ ယုံနာသာရှိတဲ့လက္ခဏာနာဤယုတ်ဝေရဏခံစားတဲ့လက္ခဏာ။ဗာမြညာပြစ္ဆုံပန်ဗာမြညာခံစားတဲ့သဘောတရားလေးသာရှိတဲ့အဲ့ဒါအဲ့ဒါစိတ်ချုပ်ပြီးအိမ်တဲ့စိတ်ကလေးဖြစ်နေ။အဲဖိုလ်စိတ်ခေါ်တယ်အဲ့ဒါ။ရှိတဲ့စိတ်ကဘယ်စိတ်မရှိတဲ့စိတ်ကဘယ်စိတ်မရှိတာကတင်းတင်းတောင်းတင်းထုံတင်းကျင်းတယ်ဆိုတာမရှိတဲ့စိတ် ရှိတဲ့စိတ်ကယုတ်ဝရဏနာခံစားတဲ့လက္ခဏာသဘာဝသာမြင်ကြတာရှိတယ်ကြိုးစားပါတရာအရေးကြီးတယ်ရှင်းစိတ်ကတော်ရင်နောက်စိတ်ကတော်တယ်အယုတ်ကြည်တိအေခါခါလူသိရင်သိမသိတရားရဆိုတဲ့ဒီစိတ်ကိုထားပါရှော့မပေးပါနဲ့ဒီစိတ်ကိုထား ကြိုးစားပါတရားအရေးကြီးတယ်နော်အဲတရားကြီးကြော်သွားပြီနာယီဝက်နှီးလာပြီတဝက်ကျိုးတော့မယ်အဲသံဃာဓမ္မတွေသေးသေးချာချာသံဃာဓမ္မတွေဒီမှာအားပေးပြီးတော့တင်းနေတာသံဃာဓမ္မတွေဒီတဘွားတည်းနဲ့နေပါရအောင်လို့အဲ ကျိုးစားပြီးအထုတ်ပါဗျာအပင်မခံပြီးတော့ဒကာဒကာမများပြနေတာဘာကြောင့်မလို့အခုနောက်ပိတ်ဆုံးသာသနာကြီးအမှန်တရားတွေသိအောင်လို့အမှန်တရားတွေသိပြီးအမှန်မြင်အမှန်သိဖို့အရေးကြီးတယ်အဲကျိုးစားပါအပင်မခံပြီးပြနေတာဒကာဒကာမများလည်းသရာဝရိယသတိသမာဓိပညာဘုံငါးပါးလက်ခံထားပါ ဒရာဆိုတာဘယ်စိတ်လဲဝရိယဆိုတာဘယ်စိတ်လဲတတိဆိုတာဘယ်စိတ်လဲသမာဓိဆိုတာဘယ်စိတ်လဲပညာဆိုတာဘယ်စိတ်လဲပြညာဆိုတာဘယ်စိတ်လဲအဲစိတ်တွေသိရဒရာဆိုတာအယုတ်ကြည်ကြည်အေခါခါဆရာခိုင်းနေတာလုံးပဲပြင်ကျင်လဲပြရောပြက်ကျင်လဲပြရောဆိုတာအဲ့ဒါဒရာစိတ်ပဲ ဝရိယဆိုတဲ့စိတ်ဝရိယဆိုတဲ့စိတ်ကဘယ်စိတ်လဲ
nangani ha tandara la santiye daga matai matai masau shau kwe ne ati mashi be ne twet ne de daga chau pau ka ayunga ayung chau ne dakkai dai dakkai dai ha nangli ha mani mana twet ai nangli ma twet aw ho nangli ko thain lai sau shau tha da a da wariya sait kho da ra sait ka ayu chi chi yi khan kha ဆရာခိုင်းနိုင်ငါလုပ်မယ်ဒေတာမပြည့်မောရမပြည့်မချင်းငါမထတော်ဘူးဆိုတော့အဲ့ဒါသရာပဲဝရိယဆိုတာနာငရိအပြင်ဘက်ထွက်မာဆိုလို့ထိမ့်သိစောင့်ချောက်ပြီးတော့ခန္ဓာကိုယ်ထဲထားတာအဲ့ဒါဝရိယနဲ့ထားတာဝရိယစိတ်ခေါ်တယ်တတိယတတိယဆိုတာမကင်းရဘူးဆရာကမာထားတဲ့အတိုင်းယုံကြည်ဖို့မြင့် ဗန္ဓနာယုံကြည်ကိုလက်ရဲလို့သိလိုက်ပါစို့လို့အတုပါကိုနှလုံးသွင်းလိုက်ပါကိုယ်ရဲလို့သိလိုက်ပါစို့လို့အတုပါနှလုံးသွင်းလိုက်ပါခါရဲလို့သိလိုက်ပါစို့လို့အတုပါနှလုံးသွင်းလိုက်ပါလက်ရဲကြည်ရဲကိုယ်ရဲကောင်းရဲမိမရဲယောက်ျားရဲလို့သိလိုက်ပါစို့လို့အော်ပုံရမယ်တရားပွားရမယ်တရားအယုတ်ကြရမယ်တရားဆိုတာအကုသို့စိတ်ကနေပြီးကုသို့စိတ်ကလေးတင်လိုက်တဲ့ယုတ် အတုပါယုံကြည်ပေါ်တဏှာနာယုံကြည်ပေါ်အဲ့ဒါတတိတရားရဲ့ဝတိရာရဲ့တတိယတတိဖို့ယုံပေါ်ကိုအတဏှာအသိဖြစ်နေတဲ့စိတ်ကိုတဏှာချုပ်တဲ့စိတ်ကိုနှလုံးသွင်းတဏှာစိတ်တဏှာချုပ်ပေါ်အဲအဲ့ဒါပါတဲ့တတိဝေဒနာတွေဖြစ်လာတဲ့အချိန်ကတင်းနေဝေဒနာတွေတင်းနေလို့သိလိုက်ပါဆိုလို့ တင်းတယ်လို့သိတဲ့စိတ်တောင်းတယ်လို့သိတဲ့စိတ်ထုံတယ်လို့သိတဲ့စိတ်အောင်းတယ်လို့သိတဲ့စိတ်ကြိုက်တယ်လို့သိတဲ့စိတ်ပြတ်တယ်လို့သိတဲ့စိတ်အေးတယ်လို့သိတဲ့စိတ်လှုပ်တယ်လို့သိတဲ့စိတ်ရတယ်လို့သိတဲ့စိတ်ကြားတယ်လို့သိတဲ့စိတ်ရတယ်လို့သိတဲ့စိတ်မူးတယ်လို့သိတဲ့စိတ်ရတယ်လို့သိတဲ့စိတ်အဲ့ဒီစိတ်ကြီးအကုသို့စိတ် ဖြစ်မှာဆိုလို့ဝိပဿနာညာဝိပဿနာမသိဖို့စိတ်ကိုတင်လိုက်ရှိတဲ့သမာဓိလေးကိုတင်းတယ်လည်းမရှိတောင်းတယ်လည်းမရှိထုံတယ်လည်းမရှိအောင်းတယ်လည်းမရှိယုတ်ကပြောင်းလဲဖောက်ပြန်နေနာငါပြောင်းလဲညုတ်ပြီးခံစားတယ်နာယုံနှစ်ပါးတတ္တိဖြစ်နေတာဝေရณะခန္ဓာဝေရณะခန္ဓာဒီဝေရနာဒီနာမဲ နာဤသဘောဘာလို့တတ်တယ်ဆင်ရလိုက်နာဤသဘောဟာဘာလို့တတ်တယ်လဲသူသဘောဟာဒီနာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင်းနာလည်းခံစားတယ်ကြက်တာလည်းခံစားတယ်ဦးနာလည်းခံစားတယ်ဤနာလည်းခံစားတယ်ရားနာလည်းခံစားတယ် အဲ့ဒါပါလေခံစားတယ်သိသွားပြီအဲကုသိုလ်စိတ်ကအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုတင်လိုက်ကာမဝဇ္ဇကုသိုလ်စိတ်မဲ့စိတ်ကိုတင်လိုက်တာဝေဒနာပါတာတင်းတယ်လို့မရှိတောင်းတယ်လို့မရှိနာယုံနှစ်ပါးတတ္တိဖြစ်နေတာဝေဒနဲ့ခန္ဓာဝေဒနဲ့ခန္ဓာဒီနာ နာဤသောဘာလို့တက်လဲသူသဘောကြည့်လိုက်တယ်ခံစားတဲ့သဘောလေးကိုတွေ့အဲ့ဒီခံစားတဲ့သဘောလေးကိုတီအောင်ရှုလိုက်ပြီဆိုလို့ချင်းမပြောင်းမလွှဲပဲနဲ့နာဤလက္ခဏာခံစားတဲ့သဘောလေးကိုတင်းကြီးပြီးဆိုရင်သမာဓိသရဘောဝရိယဘောတတိဘောသမာဓိဘောခံစားတဲ့သဘောလေးကိုတီးနေပြီအဲ့ဒါသမာဓိဘောပညာဘောဆိုတာအော် ငါကာလသုံးပါလွတ်မြောက်နေပါလားကာလဝိမုတ်တိစိတ်ပါလားငါအပေနေပါပေတော်မှမကြပါလားအဲ့ဒီလိုတကားချောက်ပေါက်ကအာယုံကအာယုံချောက်နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းနာဤလက္ခဏာစိတ်တခုတည်းငါဖြစ်နေပြီမပြောင်းမလွှဲပဲနဲ့သမာဓိတည်ပြီအဲဒီစိတ်ဖြစ်နေလို့ချင်းကာလဝိမုတ်တိစိတ်ဖြစ်ပြီငါပေတော်မှ မျက်စိပေါက်ကလည်းငါအပေမစင်းတော့ဘူးနားပေါက်ကလည်းငါအပေမစင်းတော့ဘူးနှာခေါင်းပေါက်ကလည်းငါအပေမစင်းတော့ဘူး
laya bauka le sagai manga ape mesin lo bo na ei lakana khan za de lakana sait phit ni bi kama wasiya kudo sait nga phit ni bi pi bi be do ma nga ape le ba ko ma ja do bo nyetsi ba nyetsi bauka le ya ga dosa moha mana so de ape le ba ja yaung me sait nga ma phit do bo ခန္ဓာတွေကတင်းနေတောင့်နေထုံနေကျင်းနေအောင့်နေပူတဲ့အေးတဲ့လုံတဲ့ညွတဲ့ဆင်းရဲတဲ့ချမ်းသာတဲ့အဲ့ဒီအကုသို့စိတ်ကြီးစေတသိက်ကြီးငါမဖြစ်တော်မူဘာဖြစ်တယ်လဲနာဤလက္ခဏာခံစားတဲ့သဘောတရားနာလက္ခဏာလက္ခဏာစိတ်ဖြစ်နေပြီအေးကိုယ်တော်ငါတည်နေပြီအပယ်လေးပါငါဖေတော်မှာမကြတော့ဘူးဆိုတော့အဲ့ဒါပညာပဲ ဘုံငါးပါးရပါတယ်သရာဘူရဝရိယဘူရသတိဘူရသမာဓိဘူရပညာဘူရအဲ့ဒီဘုံငါးပါးရပါပြီဗျစိတ်သာချတော့ဒကမာကြီးတွေဒကာကြီးတွေအဲငါတော့အပယ်လေးပါးဥစားကွဲပြီအခုဒကာဒကမာများအပယ်သွားမဲ့စိတ်နဲ့အပယ်လွတ်တဲ့စိတ်နတ်ပြေသွားမဲ့စိတ်ကိုသေးသေးချာချာတင်ပြီးတော့ဘာသာလို့ပြောတာသိမယ် ခမီးလေးနဲ့တောင်သိတယ်လူပေးလူနာအကုန်သိတယ်အဲကြိုးစားပါမကြော့ပါနဲ့ဒီစိတ်တွေသိနေပြီဆိုရင်ဘယ်တော့အားကြဖို့ကောင်းလဲဗျာဟဲ့ဒီစိတ်ကဒကာရမဒကမာကြီးတွေဒကာကြီးတွေဟောဒီစိတ်ကအပယ်ကြနေမယ်ဟောဒီစိတ်ကနတ်ကြီးချောက်တာပွားနေမယ်ဒါကာလသုံးပါလွတ်မြောက်နေတဲ့ကာလဝိမုတ်တိစိတ်ဖို့စိတ်ခေါ်တယ် ဒါကမက်စိကိုရမက်စိတွေနဲ့သိတယ်ဗျာဖိုးစိတွေနဲ့သိတယ်ဗျာဒီစိတ်တွေကိုဝင်ပြီးတော့လုံလုံပဲတီအောင်လုံလုံပဲဒါမှအာနေလားငါလားမှအင်တိုင်းအားတိုင်းမှမလုံလို့ရှိလို့ရှိရင်ဖြင့်ရေစုံညောကြမယ်ကျူးစားပါဗျာအဲအပင်မခံပြီးတော့ဒကာဒကမများပြနေတာကျူးစားပါရှော့မပေးပါနဲ့သရာအရင်ကြီးတယ်နော်အဲ ရှိစိတ်ကတော့ဒေနောက်စိတ်ကတော့တယ်ပြည့်ခြင်းနဲ့ပြည့်ရောဒီဒိဋ္ဌံပါရမီမှာမပြည့်မဝမကျင်းငါတဏှာကြီးနဲ့ပြည့်လဲငါမထားဝေဒီတက်ကြိုက်လဲငါမထားအမြောက်နဲ့ပြည့်လိုက်လဲငါမထားလက်ပြဘုံနဲ့ပြည့်လိုက်လဲငါမထားဒိဋ္ဌံပါရမီမပြည့်မပြည့်မပြည့်မကျင်းငါပြည့်ခြင်းနဲ့ပြည့်ရောပြည့်ခြင်းနဲ့ပြည့်ရောငါမထားတော့ဘူး ဆိုတော့ဒီစိတ်ကိုတရားပဲမသိလဲမသိနိုင်ဘူးစွဲနေလို့ဒိဋ္ဌိကြီးဖြစ်နေလို့တင်းနေတောင်းနေထုံနေကျင်းနေအောင့်နေလို့ဒီစိတ်ကြီးဖြစ်နေလို့တရားဓမ္မများဒီစိတ်တွေကိုအပယ်လေးပါးကြရောက်မဲ့စိတ်တွေကိုအဲ့ဓာတွေကိုပြင်ပေးနေတာကြိုးစားပါ ရစိနေနောက်စိတ်တော့မှာမသိနိုင်ဘူးနော်တရားပဲဗျာဒကာဒကမများကြိုးစားပါကြိုးစားအားထုတ်ပါမသိနိုင်ဘူးနော်တနာကြီးွက်ပြေတော့မယ်တဝက်ကြိုးတော့မယ် ငါအခုမှတရားထိုင်နေလို့တတိထားရှော့မပေးနဲ့အယုတ်ကြည်ကြည်ဤခံပေးနေတဲ့ပြေရောဆိုတဲ့ဒီစိတ်ထားဒိဋ္ဌံပါရမီလေးပြေဝအောင်လက္ခဏာစိတ်လက်ပြီးသွားအောင်ကျူးစားပါမလျှော့ပါနဲ့အယုတ်ကြည်ကြည်ဤခံပေးနေတဲ့ပြေရောဆိုတဲ့ဒီစိတ်ကိုထားလာမြမပြည့်နဲ့တော့အဲကျူးစားကျူးစား အခုဒီစိတ်ကြီးပြင်ပေးနေတာဒကာမကြီးတွေဒကာကြီးတွေအားရစရာပဏာတာငါတို့တော့ဟိစိတ်တွေသိနေပြီဒီစိတ်နဲ့သိမယ်ဒီစိတ်နဲ့သိရင်အပယ်ကြမယ်ဒီစိတ်နဲ့သိရင်နတ်ပြေချောက်တာပွားမယ်ဆိုတဲ့ဥစ္စာအားရစရာကြီးအဲသက်သောသက်သာလေးနဲ့ဒီစိတ်တွေကိုသိတာအဲကျိုးစားပါ
သဒ္ဓါမရှိတဲ့ပုဂ္ဂိုလ်တော့ဘာမှမသိတဲ့ပုဂ္ဂိုလ်တော့လွတ်ရမှာမဟုတ်ဘူးအဲအခုသရာရှိလို့လည်းလွတ်ကြတာပဲကြိုးစားသရာအရေးကြီးတယ်ဗျာအဲသံဃာရကမအများဒိဋ္ဌာမပြည့်မချင်းကိုမထားနဲ့ပြင်းလည်းမပြင်းနဲ့ခိုးလည်းမပြင်းနဲ့မသိမသာလေးလည်းမပြင်းနဲ့အဲဒိဋ္ဌာနေယူထားတာပေခြင်းနဲ့ပေရောဟဲ့အယုံကြည်ကြည်အီခံပြက်ခြင်းနဲ့ပြက်ရောဟဲ့ဆိုလေဒီစိတ်ကိုထားမသိလည်းမသိနိုင်ဘူးစွဲနေလို့နားရဲကြိုက်တယ်လို့ဒီဟာဒိဋ္ဌိကြီးဖြစ်နေတာဥပါဒံခန္ဓာဖြစ်နေပြီစွဲလာနေပြီအဲနားလိုက်တာကြိုက်လိုက်တာထုံလိုက်တာကျင်းလိုက်တာအောင်းလိုက်တာပူလိုက်တာမခံနိုင်တော့ပါဘူးဆိုတော့မခံနိုင်ဘူးဆိုရင်တော်ချင်းလာတာပဲနားလိုက်တာဆိုရင်တော်ချင်းလာတာပဲဒေါသတွေကိုအဲ့ဒါကြောင့်မလို့ဒကာဒကမများကြိုးစားပြီးတော့သရာအရေးကြီးပါတယ်ရှေးစိတ်နောက်စိတ်တော့မှာရှေးစိတ်ကလေးကတော်ချင်းလာရင်နောက်စိတ်ကတော့တင်အယိုးကြည်ကြည်အရေးခန်းခန်းလူသေးရင်သေမသေးတရားရဒီစိတ်ကိုထားပါကြိုးစားပါရှော့မပေးပါနဲ့အရေးကြီးတယ်နော်တရားကမာများအကုသိုလ်စိတ်တွေဖြစ်ကုန်ပဲတင်းနေတောင်းနေထုံနေလို့မသိနဲ့တင်းနေတောင်းနေထုံနေလို့ပြီးလိုက်ရင်နောက်စိတ်ကလေးကများများပြောင်းဩတင်းနေတောင်းနေဆိုတာမရှိတဲ့တရားရှိတာကပါလေဝေဒနာသာရှိပါလားဝေဒနာဒီနာမလာနာဤသဘောဘာလို့တတ်တယ်သူသဘောလိုက်ကြည့်လိုက်လို့ရှင်ရန်ခံစားတဲ့သဘောသာတွေးကြလိမ့်မယ်ဘာကိုခံစားနေသလဲရုပ်ဝေဒနာနာခံစားနေတယ်တင်းတဲ့ဝေဒနာလည်းခံစားတယ်ကောက်နာလည်းခံစားတယ်ထုံနာလည်းခံစားတယ်အောက်နာလည်းခံစားတယ်ကြက်တဲ့လာလည်းခံစားတယ်ပူရာလည်းခံစားရအေးရာလည်းခံစားရလှုပ်လာတာလည်းခံစားရရိမ့်ညိုင်တာလည်းခံစားရမလျှော့နဲ့ခံစားတဲ့သဘောလေးကိုတီအောင်ရှူလိုက်အဲကျိုးစားပါသရာစိတ်ပြန်မှာရှေးစိတ်နဲ့နောက်စိတ်တော့မှာလျှော့မပေးပါနဲ့ဝေဒနာပြင်းရင်ပြင်းပြင်းလေးသာရှူသွားမညာနဲ့သန္တရာလာဇန်တည်းတဲ့ကဒီခန္ဓာကြီးကိုညာလာတဲ့ဥစ္စာနှတ်ထွက်ရုံမကလို့ဘာတွေထွက်ထွက်ထွက်ကျင်တာတွေထွက်မရှက်ဖို့လည်းမလိုဘူးကြောက်ဖို့လည်းမလိုဘူးတရားထိုင်တာနိဗ္ဗာန်ပွားတဲ့ဓာကြီးနဲ့ထွက်ကျင်တာထွက်မပိုင်တဲ့တရားအစိုးမရတဲ့တရားအနတ္တတရားသူသဘောသူဆောင်နေတဲ့ယုတ်ဓမ္မနန္ဒမမပိုင်တဲ့တရားကြီးရှော့မပေးနဲ့မရှော့နဲ့ပေးနေတဲ့ပေရောဆိုကျိုးစားမပေးနိုင်ဘူးမရှော့နဲ့တော့ဒါခဏသေးကြည့်တာပဲကျိုးစားဝေဒနာပြင်းပြင်းရှူသွားမရှော့နဲ့သရာပဲအရင်ရှိတယ်ဗျအဲအရိယာကြီးတွေမလို့ဒီလိုစူးစမ်းနိုင်တာဒါသရာရှိလို့ထိုင်နေတာသရာမရှိတဲ့ပုဂ္ဂိုလ်ပြေးရောအပယ်နဲ့မွတ်မှာမဟုတ်ဘူးအဲ့ဒီပုဂ္ဂိုလ်ကတော့ပြေးတဲ့ပုဂ္ဂိုလ်ကတော့အဲသရာအကြီးကြီးတွေစူးစမ်းမလျှော့နဲ့တော့သရာကြီးတွေသရမအကြီးတွေလည်းမလျှော့နဲ့မသေးလည်းမသေးနိုင်ဘူးစူးစမ်းပြေးခြင်းနဲ့ပြေးရောပြည့်ခြင်းနဲ့ပြည့်ရောဆိုတဲ့ဒီစိတ်ကိုထားမသေးနိုင်ဘူးအဲဒါနိဗ္ဗာန်ပေါ်မဲ့လမ်းကြီးဒီတဘွားရဲ့ပွားအောင်လို့ပြေးနေတာကြိုးစားပါသရာစိတ်တင်မှာရှင်းစိတ်နဲ့နောက်စိတ်တော့မှာမသေးလည်းမသေးနိုင်ပါဘူးဝေဒနာပြင်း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 လို့သမာဓိယူပါအဲရှော့မပေးနဲ့စိတ်စောကြီးလည်းသိမ့်မတင်နဲ့မစိမပရိပဒအလေလကလေးအယုတ်အလိုကြားတယ်မှာကြိုးစားပါဒါခဏပေကြည့်နေတာအနည်းအကျဉ်းဒီဝေဒနာတွေပေကာကြီးဆက်လက်ကြတော့ဒီဝေဒနာတွေလာတယ်ဒီဝေဒနာတွေလာတော့
ဒီကောဓမောမတိသေးလို့ရှိရင်အကုသိုလ်စိတ်နဲ့ကုသိုလ်စိတ်နဲ့ပြောင်းနေတာဘယ်တော့မှအပေမကြတော့ဘူးဒီစိတ်နဲ့ပတိနဲ့ပြီးအဲဒင်းနာမဟုတ်ဘူးနာဣလက္ခဏခံစားတဲ့သဘောတောင်းနာလည်းမဟုတ်ဘူးနာဣလက္ခဏခံစားတဲ့သဘောတောင်းနေလည်းမရှိထုံနေလည်းမရှိအောင်းနေလည်းမရှိနာဣသဘောတရားခံစားတဲ့သဘောတရားပါလား ယုံနေနာနဲ့တထတိဖြစ်ပြီးနေတဲ့ဝေရณะခန္ဓာပါလားဝေရณะဒီနာမလားနိုင်သဘောပါလုတ်တတ်တယ်ယုံဝေရณะနံခန္ဓာခြင်းသဘောတရားလေးသာရှိပါလားတော့သိသွားပြီအဲ့ဒီအတိလေးကတော့ဘာလဲတဲ့ဝေမာပြီးရားဘယ်ဝင်လဲတဲ့နိဗ္ဗာန်တကားချက်ဝင်သွားပြီကျိုးသာရှောမပေးနဲ့ အယုတ်ကြည့်ကြည့်အေခါခါလူသေးရင်သေမသေးတရားရအဲ့ဒီစိတ်ကိုထားပါသေလည်းမသေးနိုင်ဘူးနော်ကျိုးသာကျိုးသာတကားကြီးကြီးကျိုးသာပါအဝေးကြီးကလာပြီးတော့ဒီမဲ့နေလားငါလားလို့အဲပြန်သွားလို့ရှိရင်ငါတို့တော့သေတတ်ပြီလို့သာဒီလောကကြီးပျော်ပျော်ကြီးနေနိုင်တယ်ဒီစိတ်တွေသိထားပြီဆိုရင်သမီးတွေနဲ့လည်းပျော်ပျော်ကြီးနေနိုင်တယ် ပါဒီနဲ့လည်းပျော်ပျော်ကြီးနေနိုင်တယ်ခေမုန်းသဲမာဒီနဲ့လည်းပျော်ပျော်ကြီးနေနိုင်တယ်ခေမုန်းသဲယောက်ျားဒီနဲ့ပျော်ပျော်ကြီးနေနိုင်တယ်ဒီစိတ်တွေမှမသိလို့ရှိရင်လောကကြီးပျော်မနေနဲ့အပယ်လေးပါဆင်းကုန်ပါပဲအဲကျိုးစားပါသရာစိတ်ကြီးမှာရှေးစိတ်နဲ့နောက်စိတ်တော့အယုတ်ကြီးကြီးအေခါခါလူသေးရင်သေးမသေးတရားရဆိုတဲ့ ဒီစိတ်ကိုထားပါကြောက်မပေးနဲ့နော်ဒကာဒကမများအဲမသေးနိုင်ဘူးမသေးနိုင်ဘူးကျိုးသားပါကျိုးသားပါမကျော်နဲ့အရေးကြီးပါပြီအဲနာယူဝဲပြင်းနေပါပြီအဲဆက်ကတနာယူဝဲရှိနေပြီတနာယူဝဲပဲကြံတော့တယ်တဝဲကျိုးပြီ ပင်လေကြီးဟိုဘက်ကန်းဒီဘက်ကကူတာပင်လေတဝက်ရောက်ပြီအဲတဝက်ကျန်တော့တယ်ဒီမှာဘက်ကန်းကနေပြီးဟိုမှာဘက်ကန်းရောက်ဘူးရောမပင်းနဲ့အင်းသရာစိတ်တယ်မသေးနိုင်ဘူးတဝက်ကျန်တော့တယ်အဲမဘာကကျန်လို့ရှိရင်တနာယူဘွဲအောင်ဘယ်လောက်ရှိလဲမနစ်60ပဲရှိတယ် မနေ့ကိုယ်ဆယ်ဝန်ပလောက်ရှိပြီလေပေါ်မောင်ရနေလေးရနေပဲရှိတယ်ဒါပဲရှိတော့လေကျိုးစားပါရှော့မပေးနဲ့ပရာစိတ်တင်မှာဝေရဏအသိပြင်းထန်တဲ့နေရာစိတ်အာယုန်လေးနဲ့ကြည့်ခန္ဓာကိုယ်ကြီးပေါ်နေပေါ်လာနေတယ်အသိနေလဲပေါ်နေပေါ်လာနေတယ်အသိနေပြင်းလာပြီဆိုလို့ရှိရင်အသိနေပေါ်ကို ဘယ်လိုရှိရမလဲတဲ့တခုပြီးတခုတခုပြီးစိတ်နဲ့ဝါတဲ့ဖြူတဲ့မဲတဲ့လို့ဒီလိုမသိနဲ့ပြားတယ်ရေပဲတောပဲတောင်းပဲလို့ဒီလိုမသိနဲ့နဲ့ဘယ်လိုသိရမှာလဲအော်ညှုပ်ဆိုတဲ့သဘောပြောင်းလဲခြင်းသဘောဝတရားပါလားပြောင်းလဲတဲ့သဘောဝတရားနာနာလည်းပြောင်းလဲညွတ်တတ်တဲ့သဘောဝတရားနာနေယုံတဲ့တထတိဖြစ်နေတဲ့ဝရณะခန္ဓာပဲ ဝေရณะခန္ဓာဒီဝေရณะဒီနာမဲနာဤသဘောပါလုတ်တတ်တယ်ဘူဘောစီလိုက်လို့ရှင်ဒုက္ခနဲ့ဒုက္ခခံစားတဲ့သဘောပါလားဒုက္ခလည်းမရှိဒုက္ခလည်းမရှိပြစ္ဆုတ်ပါနာဤသဘောတရားကယုတ်ဝေရณะခံစားတဲ့သဘောသာရှိတယ်အဲ့ဒီခံစားတဲ့သဘောသာဒီကျိုးစားပါရာစိတ်ပြင်မှာ ရှိစိတ်နဲ့နောက်စိတ်တော့အယုတ်ကြည်ကြည်အေခါခါပြည့်ချင်လက်ပြည့်ရောလူသေးရင်သေမသေးတရားရငါတို့ဟာညာတော်ဘုရားကိုရောင်မြတ်ကြီးခန္ဓာ၅ပါးနဲ့လူပြီးပြီအဲဒိဋ္ဌံပါရမီကြီးကိုလွတ်ဝိုက်တာအဲခန္ဓာ၅ပါးနဲ့လူပြီးပြီလောကကြီးမှာအမြတ်အတဝေပြီးပြီဗျာခန္ဓာ၅ပါးလူပြီးတော့ဘုံ၃ပါးမှာ သုခိတဒုက္ခိတအထက်ဘဝအောက်အဝေးစီးအထိ၃၀တပုံးကျင်းကြကုန်သောဝေဒယသတ္တဝါအပေါင်းကျွန်ုပ်တို့ဤဒိဋ္ဌံပါရမီကြီးပြေဝအောင်အမြယူတော်မူကြပါလို့အမြတွေပေးထားပြီးပြီဗျာ
Daytime parami avlo shi yam. Daytime parami avlo shi yam. Nati dajari jamaria agondide. Ayeed zon ko nai jom la lo shi yam. Eri hari go tisa daytime lai erari la lai me. Yoza ba lama kibane. She se ka toje nao se ka toje. Ayo shi shi yi kan ka. ပြည့်ချင်းလည်းပြည့်ရောက်ဆုံးပြီးတော့တရာစိတ်တင်တရာကမှအများအမှုပြီးတင်းနေတာအဲတရာရှိမှုဟောအဲ့တော့ပြညာအထုတ်တဲ့တရာကမှအများကလည်းပဲအဲတရာအကြီးကြီးပါတယ်ပြည့်ချင်းတဲ့ပြည့်ရောငါဆရာခိုင်းနေငါလုံတော့မယ်ဆိုတော့အဲ့ဒီစိတ်ကလေးများထားလိုက်ပြီးဆိုရင်တရာကမှအများဖျားဖြစ်မယ်အဲဘာကြောင့်လဲ ဖျားပြစ်မယ်ဆိုတာဖျားရထားတဲ့တရားသစ္စာ၄ပါးတရားတော်များကြီးကိုရကြပါလိမ့်မယ်ကြိုးစားအားထုတ်ပါလာမြမပြင်းတဲ့တော့ပေးခြင်းနဲ့ပေးရောဆိုတဲ့ဒီစိတ်ကိုထားအယုတ်ကြီးကြီးအီးခပေးခြင်းနဲ့ပေးရောပြက်ခြင်းနဲ့ပြက်ရောဆိုတဲ့သရာအကြီးကြီးပါလိမ့်မသေးနိုင်ပါဘူးကြိုးစားပါ ကျိုးသားပါကျိုးပုံမှန်ရပြီဒီကျိုးအဲရှော့မပေးပါနဲ့ဒရာအရေးကြီးပါတယ်ဝေဒနာပွားသိလိုက်လို့ရှင်ဝေဒနာဒီနာနာဤသဘောပါတဲ့ခံစားတာတွေသိလိုက်တင်းတယ်လို့မသိနဲ့တောင်းတယ်လို့မသိနဲ့ထုံတယ်လို့မသိနဲ့အောင့်တယ်လို့မသိနဲ့ကြိုက်တယ်လို့မသိနဲ့ကြက်တယ်လို့မသိနဲ့ ကိုယ်ရဲ့လိုမသိနဲ့အင်းရဲ့လိုမသိနဲ့လှုပ်တယ်လိုမသိနဲ့ခေါင်းရဲ့လိုမသိနဲ့လက်ရဲ့လိုမသိနဲ့ခါရဲ့လိုမသိနဲ့တင်ပါရဲ့လိုမသိနဲ့ပေါင်းရဲ့လိုမသိနဲ့ခြေစလုံးရဲ့လိုမသိနဲ့ခြေဘဝရဲ့လိုမသိနဲ့ဘာကိုသိရမလဲအဲ့ဒီခန္ဓာကိုယ်ကြီးသိလိုက်ပြီဆိုလို့ချင်းအတုပါတရားနဲ့ ပေါ်ရမယ်တရားပွားရမယ်တရားအယုတ်ကြရမယ်တရားနောက်စားရမယ်တရားဝေဒနာကိုသွားသိလိုက်ပြီဆိုရင်တင်းနေလည်းမရှိတောင်းနေလည်းမရှိဝေဒနာသာရှိပါလားဝေဒနာဒီနာမလားနာဤသဘောဟာယုံဝေဒနာခံစားခြင်းလက္ခဏာသဘာဝသာမြင်ရတာရှိပါလားဒီနာလည်းခံစား တောင်းတဲ့ယုတ်ကိုလည်းခံစားထုံယုတ်ကိုလည်းခံစားအောက်ယုတ်ကိုလည်းခံစားကဲယုတ်ကိုလည်းခံစားကြယုတ်ကိုလည်းခံစားချွေးကြတဲ့ယုတ်ကိုလည်းခံစားဦးယုတ်ကိုလည်းခံစားဤတဲ့ယုတ်ကိုလည်းခံစားဒုံတဲ့ယုတ်ကိုလည်းခံစား လုံးရှားတဲ့ယုတ်ကိုလည်းခံစားငြိမ်းရိုင်းတဲ့ယုတ်ကိုလည်းခံစားနာဟာခံစားတဲ့သဘောတရားလေးပဲရှိတယ်ပြစ်စုံပါအဲ့ဒါပြစ်စုံပါရှိတဲ့စိတ်ကလေးပြအိမ်သေးစိတ်ပြအဲ့ဒါစိတ်မဖြစ်တော့အဲ့ဒါစိတ်မလာတော့အိမ်သေးစိတ်ကလေးဖြစ်နေပြီ တကား6ပေါက်ကဒီလိုများတည်သွားမယ်ဆိုလို့ရှိရင်မျက်စိကလည်းအိမ်သေးစိတ်နားပေါက်ကလည်းအိမ်သေးစိတ်နှာခေါင်းပေါက်ကလည်းအိမ်သေးစိတ်လျှာပေါက်ကလည်းအိမ်သေးစိတ်ကိုယ်ပေါက်ကလည်းအိမ်သေးစိတ်မနှောကလည်းအိမ်သေးစိတ်တကား6ပေါက်အဲ့ဒါစိတ်မရှိတော့အိမ်သေးစိတ်ကလေးပဲတခုတည်းရှိတော့ အဲ့ဒီစိတ်ကလေးကဘေးကင်းတဲ့စိတ်ဓမ္မသဘောကြီးအဲဓမ္မသဘောတဲ့ဘုရားကဒီဓမ္မသဘောကိုသိဖို့အရေးကြီးအဲ့တော့ကြိုးစားပြီးအားထုတ်ပါဗျာအိမ်သေးစိတ်ဒါရှိတယ်အဲ့သေးစိတ်မဖြစ်ပါနေနဲ့အဲ့သေးစိတ်ကတင်းနေတောက်နေထုံနေခြင်းနဲ့အောင်နေ ပူတယ်ဤတယ်လှုပ်တယ်ရွာတယ်ဇင်းရဲတယ်ဒါအဲ့ဒါစိတ်လက်ပဲကြည့်ပဲကိုယ်ပဲကောင်းပဲပေါင်းပဲခြေစလုံးပဲ
ကျိုးစားပါတရားစိတ်တင်ပါရှင်းစိတ်နဲ့နောက်စိတ်တွန်းပါသက်ကဲ့အိမ်နဲ့တိုက်နဲ့လဲပါရှော့မြမပေးပါနဲ့ကျိုးစားပါပေးခြင်းလဲသေရောအယုတ်ကြည်ကြည်အေးခန့်ခန့်ပ
ပြည့်ခြင်းလဲပြည့်ရုပ်ဆိုတဲ့ဒီစိတ်ကိုထားပါသရာစိတ်ဒီလဲမသိနိုင်ပါဘူးကျိုးစားပါရှော့မပေးနဲ့တော့တရားဓမ္မအမြရှော့ပေးလိုက်လို့ရှိရင်ကိုကျိုးနဲ့ရောအဲနားတယ်ငါတို့မခံနိုင်တော့ပါဘူးဒီလိုများပြီးလိုက်ပြီးဆိုရင်တော်ပြီးလိုက်ပြီးဆိုရင်ဟိုဘက်ကရောက်ခါနေနေမှာ ဗျောဇာကြီးဒိဋ္ဌံပါရမီပြည့်သွားမှာဆိုလို့ကြိုးစားပါဗရာစိတ်ပြန်ပါရစ္စိတ်နဲ့နောက်စိတ်တော်မှာပြည့်ခြင်းနဲ့ပြည့်ရောပြည့်ခြင်းနဲ့ပြည့်ရောငါခန္ဓာ၅ပါးမြတ်စွာဘုရားကိုယ်တော်များကြီးနဲ့လူပြီးပြီတရားပြတဲ့ပုဂ္ဂိုလ်နဲ့လူပြီးပြီ ဒီချိန်ကငါဒိဋ္ဌံပါရမီတွေနဲ့လုံထားတယ်ဒါနတွေနဲ့အောင်းမီဒိဋ္ဌံပါရမီတွေနဲ့အောင်းအောင်းကျိုးစားအထုတ်ပါရေစိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်မှာအယုတ်ကြီးကြီးအယေခပေးခြင်းနဲ့ပေးပြည့်ခြင်းနဲ့ပြည့်ရောဆိုဒီစိတ်ကိုထားရှော့မပေးတဲ့မရှော့ပါနဲ့ဗျာ ပေးခြင်းနဲ့သေရောဆိုပြီးလည်းလုံးဝမသေးလည်းမသေးနိုင်ဘူးကျိုးစားပါမချောနဲ့တော့ပြည့်ခြင်းနဲ့ပြည့်ရောအယုတ်ကြီးကြီးအေးခန်းခန်းလူသေးရင်နဲ့သေရောဟဲ့ဆိုတဲ့ဒီစိတ်ကိုထားပါရှော့မပေးနဲ့ မရှော့နဲ့တော့ကြိုးစားကြိုးစားနေနေပြီကြိုးစားပါစိတ်ကတော်ရင်နောက်စိတ်ကတော်တယ်ပြည့်ခြင်းနဲ့ပြည့်ရောဆိုတဲ့ဗမာပဌာန်တွဲရှုပါဝေဒနာခံနိုင်လို့ရှိရင်အတုပါဝရှု အိုးရမှာပဲပွားရမှာပဲအယူကြရမှာပဲလို့အဲယုတ်ကိုရှူလိုက်နာကိုရှူလိုက်ယုတ်ကိုရှူလိုက်နာကိုရှူလိုက်အတုပါလက္ခဏာရှူလိုက်နာလက္ခဏာရှူလိုက်နာလက္ခဏာခံနေရရှိသွားပြီဆိုရင်အတုပါလက္ခဏာရှူလိုက်အတုပါလက္ခဏာကနေပြီးဝေဒနာတွေပေါ်လာပြီဆိုရင်နာလက္ခဏာရှူလိုက်နာနာလက္ခဏာကခံပါသွားပြီဆိုရင်အတုပါလက္ခဏာပြန်ရှူလိုက် အဲ့တော့ပါလေတဲ့တဏှာနဲ့ဒိဋ္ဌိနဲ့တွဲပြီးတော့ဝိပဿနာယာနိကတသက်ကြီးသွားနေတာကျိုးစားမလျှော့နဲ့ကျိုးစားပါဗရာစိတ်တင်မှာရေစိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်အယုတ်ကြီးကြီးအေခံလူသေးသေးမသေးတရားရဆိုတာကျိုးစားပါ ဝေဒနာကိုသိနိုင်ခံနိုင်လို့ရှိရင်အသုဘလုံးပြန်ပွဲမသိနိုင်ဘူးစိတ်နဲ့ဒီမကျော်နဲ့တော့တဏှာကြီးကျော်သွားပြီအဲ ဘာမှမလို့တော့ဘူးတဏှာကြီးနဲ့15မိနစ်ပဲရှိတော့တယ်တဏှာကြီး15မိနစ်တဲမကြဘူးကျိုးစားပါဗရာစိတ်တင်မှာရှေးစိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်မှာအယုတ်ကြီးကြီးအေခါပေးခြင်းနဲ့သေရောဆိုတဲ့ဒီစိတ်ကိုထားပါဝေဒနာကိုခံစားတဲ့ပုဂ္ဂိုလ်ကနာမ်လက္ခဏာရှုပါ ဝေဒနာတွေမရှိတဲ့ပုဂ္ဂိုလ်ကအတုပါလက္ခဏာနှလုံးသွင်းတော့ဘုရားမာပါလာပွားရမာပါလာအယူကြရမာပါလာလောက်စားရမာပါလာအဲ့ဒီလိုနှလုံးသွင်းကျိုးစားပါအတုပါကိုခံနိုင်ရရှိလို့ရှိရင်ဝေဒနာကိုခံနိုင်ရရှိရင်အတုပါနှလုံးပြန်သွင်းအတုပါနှလုံးပြန်သွင်းလို့အတုပါသဘောတရားကြီးပေါ်နေလို့ရှိရင် ဘုရားဘောဘယ်လိုပြည့်တယ်လဲဆိုတော့သဘောလေးကိုကြည့်ပါဝေဒနာခံစားတဲ့ပုဂ္ဂိုလ်ကနာဤလက္ခဏာခံစားတဲ့သဘောလေးကိုကြည့်ပါ
ตัวบ่รู้ที่ติบ่งาตัวบ่มันลงเนี่ยอาตุบาที่ปอเนี่ยอาตุบาตัวบ่เปิ้ลุเป็ดตะแลเปิ้ลุเปียวมวยไปเป็ดนี้ตะแลอายุที่ผิดลาดล่ะป่องลาดล่ะกูโกปี้โกเกจลาดล่ะเอ้าเตซาลาดล่ะยินดูยินสังเกยนี้โลสุบ่ลาดล่ะมีนี่ลองจวบีลาดล่ะ อายุนี่ผิดตัวล่ะสิว่าเอ้ยที่เปี่ยวมวยเนี่ยตัวเนี้ยอัตตบะโหนำลงโซ่ไปเปี่ยวไม่ตัวจริงเนี่ยตะละซาจิ้งลงซวยตัวบ่จูซาบ่